帮工的时候，我们路头阿妈呢就完了。阿龙我接受点呢，不讲呢我来接受点呢，我在天呢谁来了个要你，是这老苗边的鼻子，哎呀，八呀，我把我的写了个美呢，这老那话，被路啊好把里面。我来叫他很威严来吧，你讲哪呗？就那个面也那么多，咱对没票，喏。看他们这么里来祈求啊嘛的，对多了呗，不是马上进吧的不会，那这也上月多的，这么里头么面啊，我都在忙着谈了，喏。လက်ကောက်ပဲမြင်ရတယ်သိတော်တာပဲအခမ်းအနားတစ်ခုမှာအခမ်းအနားမှုကမထိန်းနိုင်ရင်ပွဲပြက်တယ်ဆရာချေဦးညွန့်နဲ့ကျွန်တော်မြို့ဝကျွန်းပေါ်သွားဟောတော့အခမ်းအနားမှုကဘုန်းကြီးလူတွေထွက်ထားတာ3ရက်ရှိသေးတယ်ကတုံးကပြောင်းလို့လေကတုံးကလည်းအိန္ဒိယဖွေးလို့လေစလုတ်ကကြက်ဥလောက်ရှိတယ်အပံသိကောင်းတာသူကပြုံးနဲ့ကျွန်တော်လည်းဆရာချင်းဦးညွန့်ကဒီလိုလေးထိုင်နေတာသူကပြုံးပြီးကြည့်တယ်ကတုံးလေးပုတ်သေးတာသူက၎င်းချင်းဦးညွန့်ဒီအမေသူကမင်းသားကမဟုတ်ဘူးဘုန်းကြီးကမပြောက်သေးဘူး၎င်းချင်းဦးညွန့်ဒီအဖကမင်းသားကြီးရွှေတောင်းဦးညွန့်နဲ့အမိကတော်ဆင်းရင်ဖြစ်တော်သည်ဆရာချင်းဦးညွန့်မတ်တက်ရတယ်စိတ်မိတ်မှဖေဟာပျော်သွားတယ်၎င်းချင်းဦးညိုသည်သားသမီး6ဦးနဲ့သားကြီးဩရာသဖြစ်၍အမည်ရင်းကကိုကြိုးစွာသဘောပါလားဟိကျချုံညိုပါပဖေဟာအေးလာရောက်ရတဲ့ညဟောပြောမဲ့မြမစာပေဟောပြောပွဲမှာကြွားရောက်နာသသဆင်းရတဲ့စာပေချင်းမြတ်နိုးသူများရိုးရိုးသေးသေးကြီးကြီးညိုညိုနဲ့နာသောတာဆင်နိုင်ကြပါစေကုန်သတည်းဆိုတော့ပရိသတ်ကရောင်ပြီးလိုက်တယ်သာတို့ခန္ဓာမှုချော်တော့လိုက်ချော်တယ်ကျွန်တော်လည်းကြတော့ခန္ဓာမှုပြောင်းသွားပြီသူကတွန်တေးသိမ့်တယ်နဲ့သိကျူတာပဲမိကက3ပိဿာလောက်သိမ့်တာတိုက်ပုံအင်ကြီးလေးပကုံးပေါ်တင်ပြီးဆောင်းကန်းနဲ့တက်လာကျွန်တော်လှမ်းကြည့်တယ်ပြုံးကြီးဆရာနေဝိညာဉ်ကိုတဲ့အမေအပန်းကမကွေးတဲ့ကုန်းဆောင်မှုမြို့မှာမွေးပါတယ်လို့နော်အဖကဥပရွှေလို့နော်အမိကဒေါ်သိမ့်ပါလို့နော်ဟာဒုက္ခပဲဒီဇာယုံနဲ့တော့ပြဿနာပဲမလဲပြန်စာရွက်ပြန်တောင်းမှပြောစရာသိကောင်းလားသမီးလေးတွေတော်တာပြောတာပါနောက်ဘယ်သူတော်သေးတော့ဥက္ကဋ္ဌကြီးလည်းတော်တယ်အောင်မလီပြောသွားလိုက်တာကျွန်တော်ပြောစရာမကြံလို့သူဘယ်သူကအဲ့လိုချေပြောခိုင်းလိုက်တယ်လည်းမသိဘူးဘိုးကျော်အောင်ဆန်ကလောက်ထူတဲ့စာအုပ်အကုန်ပြောသွားလေဝဲမြင့်ပြောစရာမကြံလို့အကောင်းဆုံးကတော့ပြန်အိတ်တာကောင်းတယ်ကျွန်တော်လည်းဒီဘုရားအောင်ဆန်တပုတ်နဲ့နယ်ဟောနေတာဥက္ကဋ္ဌရှေ့ကဟောသွားဘာနဲ့တူလဲဆိုတော့ကျွန်တော်ဆက်မှုတင်မှာအလုံးလုံးတုံးကကျွန်တော်လက်ထောက်ကကျွန်တော်တဲ့အသက်ကြီးတဲ့ဥချစ်အေးတဲ့လေဝမြဲတဲ့ငါပင်စင်သွားတော့မှာသွားဖို့ဗျာလို့သွားရင်ငါဖုန်းကြည့်ဝဲမယ်ကွာတဲ့ကိုရင်ကြီးကောင်းတာပေါ့ဗျာဝန်ထမ်းဘုရားတော့ခမရသူများမျက်ရည်ကြီးပေါက်ကြအောင်လှုပ်ထားတာနဲမှမလဲပဲနဲ့ကိုရင်ကြီးဝဲရင်အပေတကား7ချက်လောက်ထဲရခမရတစ်ချက်လောက်တော့ပိတ်ကောင်းပါရဲ့အဲ့ဒါမင်းကအရေးမကျဘူးတဲ့မင်းကတရားဟောဖို့စာရေးပေးစမ်းပါလေဟာရေးပေးမှာပေါ့တပုတ်ထဲတော်ပြီတဲ့အဲ့ဒီတပုတ်ကအလှူလဲဟောလို့ရမယ်စွန့်ကြွေးလဲဟောလို့ရမယ်တို့ဘုန်းကြီးများနဲ့ပတ်သက်တဲ့ဟာအကုန်ဟောလို့ရမယ်တပုတ်ပဲများများငါလည်းမကြက်နိုင်ဟာရေးပေးမယ်တေဇသူနေမဘူသန္တာဝိဝေဇတ်တော်ကြီး10ဘွယ်လေးက
သူဝနာတာမဇတ်တော်ကျွန်တော်ရေးပြီးမယ်ဟာလို့စောင့်မောင်းဇလန်းကဘယ်လိုတော့ဇလန်းကတော့ဗျာဒုက္ခလနဲ့ပါဠိကမိဘနှစ်ပါးသူတော်စင်သူဝနာတာမမွေးမယ်ဆိုတော့ကာယတန်သက်ကမေထုနာတံဝါသမပြည့်ဝဲနဲ့အဲ့ဒါဘာပြောတာတော့အဲ့ဒါခမည်းသိစရာမလိုဘူးအဲ့လောက်မလိုက်နဲ့သူတော်စင်လေးမွေးမယ်ဆိုတော့မိခင်ရဲ့ချက်ကိုဖခင်ကလက်တော်နဲ့ရစ်တာနဲ့သရေကျေပြီးမွေးတဲ့သားသူဝနာပါမဟိုးမိကသမရမြေကမ်းမှာသမင်းပေါင်း900ခြံရန်လို့ဒုက္ခလပါဠိကမိအိုဖအိုလုံကျွေးပြည့်စုတဲ့သားလေးရွှေစင်လိုဝင်ပါလို့သူဝနာပါမခေါ်သည်အတန်ပါသင်ပေးရဟန်ကြခမရသချင်းလေးနဲ့ကြက်ဆောင်ဒီခေတ်တချို့ဘုန်းကြီးများကသချင်းလေးတစ်ပိုက်နှစ်ပိုက်ထည့်တယ်အေးလို့ဆောင်းပါဦးဒုက္ခလနဲ့ပါရိကာတို့တူစုံနဲ့လီမွေးလျော်ခြင်းနဲ့ကြောစုံမီဟာမိုက်တယ်ကွာတဲ့ဒုက္ခလနဲ့ပါရိကာတို့တူစုံနဲ့လီမွေးလျော်ခြင်းနဲ့ကြောစုံမီကျင့်ဝတ်တရားကိုအားထုတ်သည်ကာမဂုဏ်နှုတ်စလုံးညီညီမုံလာပါပြီဆုံးပါရသည်မေတော်မမီဝဲပဲနဲ့ချက်ပေါ်လက်တော်ရစ်လို့တရိတီအဲ့ဒါလေကြက်ထားအောင်ဟာမိုက်ပြီကွာဒီတပုတ်နဲ့တော့ဘုန်းကြီးလှုပ်တော့မယ်ကြက်တကယ်လဲကိုရင်ကြီးဝက်ကြက်ထားဘယ်သူမှလာပြင့်မဲ့လို့မရှိဘူးတူမလှုပ်တဲ့လူကအာနာတော့သူ့အလှူပြင့်2 နာရီထုံးရင်အရှင်ဘုရားလာဟောတယ်ပါဗျာဟာစွန်စားပြီးကြရပြန်ကြက်လေးကျင့်ဒီတပုတ်ထဲရတာဒါမဲ့10 နာရီလောက်ကြတော့အလှူအိမ်ကဗိသိက်ကြိုသွင်းနေတော့ဗိသိက်ဆရာကသုဝနာသာမကြိုဟောနေပထမတော့စွန်စားရင်းနဲ့နှစုံနှဖျားနဲ့အေးမိကသမရမြေကမ္ဘာမှာဒုက္ခလနဲ့ပါဠိကတို့မိယောဖအိုတို့သည်ဟာဒုက္ခလနဲ့ပါဠိကဩလူတူမရှားနာမည်တူမရှားနဲ့တူပါရဲ့ဆက်ပြီးနားထောင်ဒုက္ခလနဲ့ပါဠိကတို့တူစုံနဲ့လီမွေးလျော်ခြင်းနဲ့တော်သူမိဟာမြတ်စွာဘုရားငါသခင်နဲ့အလိုက်တူနေပါလားဗိသိက်ဆရာကကြိုဟောပြီဆိုတော့နောက်ထပ်ဟောဆရာမကြံဘူးသင်္ကန်းကြားကချွေးကြ2 နာရီထိုးလို့လာပင့်လို့လိုက်သွားတယ်တကြီးကြိုင်နဲ့ဘာဟောမှမသိပလင်ပေါ်ကြနာထားရင်ကပူလှပြီးဟောဆရာမကြံဘူးဗိသိက်ဆရာကကြိုဟောသွားတော့အနာကတောက်တော်ရေခွက်ယူတော့မယ်လို့တော့တကာကလက်ကိုတားအရှင်ဘုရားအဲ့ဒါတောက်တော်ရေခွက်မဟုတ်ပါဘူးဘုရားရေစက်ခွက်ပါဘုရားနေဝင်းမြင့်လည်းဒီဥက္ကဋ္ဌနဲ့ရေစက်ခွက်တောက်အောင်လို့ဖြစ်နေတယ်ခင်ဗျားတို့ကံကောင်းတယ်နော်စာဖတ်တဲ့ဥက္ကဋ္ဌပို့ဖို့မဟုတ်ဘူးတချို့ဥက္ကဋ္ဌစာမဖတ်ဘူးအာနာပဲဖတ်တာဒီဥက္ကဋ္ဌရှိလို့ဒီလိုပွဲကြီးဖြစ်တာကျွန်တော်တို့နိုင်ငံအနှံ့သွားပြီးဥက္ကဋ္ဌကကြီးကကြောင်လုပ်လို့လှည့်ပြန်ရတဲ့ပွဲတွေမနေတော့ဘာပဲဖြစ်ဖြစ်ဥက္ကဋ္ဌကြီးကျေးဇူးတင်တယ်သူလည်းဖားထားပြီကဲဆရာတော်ကကတော့ရှင်သူများများလည်းကြွတယ်ပွဲကျက်တဲ့ရှိတဲ့ပွဲကြီးလက်စည်းပိသလသိက္ခာကာမသီလဝန္တဖြစ်တော်မူကြကုန်သောကန္ထဒုရဝိပဿနာဒုရ2 ပါးဆောင်ရွက်တော်မူကြသောယန္တလိကရဏီရောလက်ဥချီမိုးရှိခိုးခြင်းမှထိုက်သောသံဃာတော်ရှင်သူများများပါကြွရောက်တော့ဘုရားတပည့်တော်နေဝင်းမြတ်စင်ပေါ်ကရိုးစင်းများလို့လက်စုံမိုး၍ရှိခိုးကြတော့ပါဘုရားနေဝင်းမြတ်မှားတာပိုင်လည်းခွင့်တော့ပါဘုရားတောင်းပန်ပြီးရင်မှားလို့ရပြီနော်ဆရာတော်လည်းကောင်းရှင်းနေမှားတော့တယ်စာရေးဆရာတွေစင်ပေါ်ရောက်လာရင်ဒီရွာမှာမဟုတ်ပါဘူးကျွန်တော်တို့ဘယ်ရောက်စာရွက်တစ်ပြက်ထုတ်ပြနိုင်ငံရေးမပြောပါဘူးလေကိုယ်နိုင်ငံကအရေးကိုကိုယ်နိုင်ငံသားကမပြောပါဘူးလေဘယ်သူထွင်လိုက်တာလဲမသိဘူး
နိုင်ငံရေးမပြောရဘူးတဲ့နိုင်ငံတော်ရဲ့အရေးကိစ္စကိုနိုင်ငံသားကမပြောရဘူးဆိုရင်တရုတ်ကလာပြောမှာလားကျွန်တော်တို့မှပြောခွင့်ရှိတယ်နော်မှန်ပါစေဘယ်သူမှကြောက်เสียအကြောင်းမရှိတော့ဘူး freedom of expression အင်္ဂလိပ်လိုပြောတာခွန်းလို့ပါနေဝင်းမြတ်လည်း I go to school နဲ့9ရအောင်ထားတယ် freedom of expression လွတ်လပ်စွာမိမိရင်ထဲကစကားကိုထုတ်ဖော်ပြောခွင့်ရှိနေပြီ freedom of press လွတ်လပ်စွာရေးသားထုတ်ဝေခွင့်ရှိနေပြီ freedom of speech လွတ်လပ်စွာပြောဆိုခွင့်ရှိနေပြီအရင်တုန်းကလို့ကြောက်နေစရာအကြောင်းမရှိဘူးအကြောက်တရားတွေကြောင်းတော့ဖယ်လိုက်တော့ပြောစရာရှိရဲရဲပြောပါခေတ်ကဒီမိုကရေစီခေတ်အပြည့်အဝတော့မဟုတ်သေးဘူးပေါ့ဒီမိုကရေစီခေတ်ဆိုပေမဲ့လည်းသူကလည်းမဲစရင်လိုပဲ30ရာခိုင်နှုန်းပဲမှန်တယ်နော်သက်သက်ရှိဟုတ်ပြီစိုင်းဆရာတွေလာပြီဆိုရင်ဘယ်ပဲသွားရွာတဲ့သဘုံဝင်လာတဲ့ထင်လားကျွန်တော်တို့ကသဘုံမဟုတ်ပါဘူးတောင်းချမ်းသူတွေပါတချို့ကလည်းစာရွက်ထဲမှာပါတယ်အစိုးရအကြည်ညိုပြအောင်မပြောပါဘူးအစိုးရကကျွန်တော်တို့လာမှအကြည်ညိုပြတာမှမဟုတ်ဘဲနဲ့လူဟာသူငကိုပြက်ပြီးသားကျွန်တော်တို့တရားခံရှာလို့ဘာရလဲအကြည်ညိုမပြအောင်နေဖို့ဒါသူ့အလုပ်ကျွန်တော်တို့ဆိုတော့အကြည်ညိုပြအောင်မပြောဘူးပြီးကြတဲ့အစိုးရခက်ပိုဆိုးသေးတယ်ပြီးကြတဲ့အစိုးရခက်ဆိုတာလည်းပြန်စဉ်းစားကြည့်တော့ဒီအစိုးရခက်ပါပဲမထူးပါဘူးဘယ်လိုလဲပုံတွေတွေ့တော့ဒီပုံတွေဒီမျက်နှာတွေငါမြင်ဘူးတယ်ကျွန်တော်ကမျက်လုံးကသိကောင်းတာမဟုတ်ဘူးနောက်တော့ရေးတိတိနဲ့ဩသူတို့ပါပဲလားပေါ့နော်ကျွန်တော်တို့ဘယ်သူမှစော်ကားပြီးမပြောဘူးနေဝင်းမြင့်နိုင်ငံရေးမပြောဘူးဘယ်ပါတီအလံတော်အောက်မှာမှမရှိဘူးဟောဒီပိဋကတ်ထဲမှာချက်သောပိဋကတ်တွေကိုကြိုက်တဲ့ပါတီအလံတော်အောက်မှာရှိကြလိမ့်မယ်နေဝင်းမြင့်လေးစားတဲ့အားလုံးကိုဘယ်အဖွဲ့အစည်းထဲမှာမပါဘူးဘာဖြစ်လို့လဲအဖွဲ့အစည်းထဲပါရင်အဲ့ဒီအဖွဲ့အစည်းကိုကျွန်တော်တို့ဘက်လိုက်ပြီးပြောမိမှာမပါဘူးအဖွဲ့အစည်းဆိုလို့ရက်ွက်ဓမ္မယုံဝဲသင်းတဲ့တောင်နေဝင်းမြင့်မဝင်ဘူးတခါဝင်လာကိုကြီးပကံဆေးရလို့ပြန်ထွက်လာပကံဆေးဆိုရင်နေဝင်းမြင့်ပဲပြောနေနော်ပြန်ထွက်အဲ့တော့တိုင်းသူပြည်သားကနိုင်ငံကြီးမပြောရဘူးလေဘာနဲ့တူလဲဆိုတော့ဗာကြီးတော်မင်းလက်ထက်တုန်းကသူ့မိဖုရားနားမတော်မယ်လို့သူကသိချစ်ညနိုးတော့ဘလို့မှခံစားလို့မရတော့ကြာတော့သူကအရန်ချစ်နားမတော်မယ်လို့ကလည်းချောလိုက်တာမိဖုရားကဟေးတိုင်းပြည်မှာအမိန့်ထုတ်မယ်တိုင်းပြည်ထဲမှာနုဆိုတဲ့စကားမသုံးရဘူးငါပဲသုံးမယ်သူမိဖုရားကြီးမယ်နုကိုနုတိုင်းပြည်ကမသုံးအောင်ဆိုတော့နေပေါ့ဘယင်ဆိုတော့နည်းနည်းတော်လဲခက်ကြောင်ပေါ့အမိန့်ထုတ်တိုင်းပြည်ကကြာတော့ဒုက္ခရောက်လာတယ်မကြီးရွက်ခုတဲ့ကောင်မလေးအောက်ကနေဟဲ့ကောင်မလေးငါမကြီးရွက်နုတော့မပြောရဲဘူးမကြီးရွက်ဒီလောက်နုပြောရင်ပါဟက်တယ်ဘယင်ကပါဟက်တယ်ဆိုတာဒီပဇံကဖြဲချတာဓာတ်နဲ့ဒီပဇံကဖြဲချတာဟတ်စီနဲ့စကားပြောလို့မရဘူးနုမသုံးအောင်ဆိုတော့ဒီလေချင်းမောင်ရွက်တွေ့လို့လဲဟဲ့ဒီချင်းမောင်သူရက်သွားချင်းမောင်ရွက်နုဆိုပါဟက်ခံမပြောရဘူးဆိုဘယ်သူမှမပြောဘူးတိုင်းသူပြည်သားတွေကကြာတော့မခံနိုင်တော့မူကြီးမရတယ်ပြောတယ်ရှင်ဘုရင်လည်းလျှောက်ပါအောင်နုမသုံးရတာထားတော့နုအစဘာသုံးရမှာလဲအေးဟုတ်တယ်အဲ့ဒါတော့နုထွတ်ဆိုတဲ့စကားရှိတယ်နုမသုံးနဲ့နုမသုံးနဲ့ထွတ်ကိုသုံးနုနဲ့ထွတ်နဲ့အတူတူပဲဟောရပြီအဲ့ကြအေးစီပဲဟဲ့အမလေးငါမကြီးရွယ်ထွတ်လေးတစ်ဆုပ်လောက်ပို့ခိုးခဲ့သားဈေးလဲဒီချင်းမောင်ရဲ့ထွတ်ကလေးကဘလောက်တော့ခံကြပါဘူးအဲ့ဒါသဘင်ဝန်ကမကျင့်တတ်ဘူးဘယင်ကသူ့မိဖုရားမယ်နုပါတာနဲ့ဒါလူပါဝါတာပဲအနုပညာသမားကမခံကျင်မှုတာဘူးမင်းနဲ့မိဖုရားပွဲကြည့်ဆောင်သဘင်ဆောင်မှာပွဲကြည့်တဲ့အခါကျတော့သဘင်ဝန်ကပြက်ဆက်ကလေးအတူလေးလို့
ဘယင်လည်းကြည့်လည်းကြည့်ရောလိုက်ကလေးဆွဲတင်တော့အမြင့်မှာကယဟန်ပုဂ္ဂိုလ်အောက်မှာသူတော်သင်ပုံးနဲ့ယဟန်ပုဂ္ဂိုလ်အမိတ်ဟဲ့သူတော်ဘုရားငါကြက်ခိုင်းထားတဲ့ဘုရားရှိခိုးတွေရပါလားဟဲ့ရပါဗျာမနေ့ကဘယ်နှမှာပြီးသွားတော့မနေ့ကတေချွတ်ပသင်္ဃာမိမှာပြီးပါဗျာဟဲ့တေနုပသင်္ဃာမိမဟုတ်ဘူးလားဒီဘုရားကြီးကနုစာထွတ်သုံးရမယ်ဆိုတော့ဘုရားရှိခိုးတွေကနုတွေအကုန်ထွတ်ပြင်ထားပြီးပါပြီဗျာဘုရားကပြုံးတယ်ငါတော့ဓမ္မန္တရသင့်တော်မှာပဲဟုတ်သားပဲကဲနုပြန်သုံးနုပြန်သုံးနေဝင်းမြင့်တို့ကနုဆိုတဲ့စကားလုံးရှိရတဲ့နဲ့ထွတ်သုံးခိုင်းတာကိုသဘင်ဝန်လိုပဲကျွန်တော်တို့ပြင်ကျင်တာပါဘာမှတခြားမရှိပါဘူးဒါလေးပြင်ကျင်တာမဟုတ်ကဥပဒေလေးကျွန်တော်တို့ပြင်ကျင်တာပြောကျင်တာထောက်ပြကျင်တာအစိုးရဆိုတာကာမတကာဒီကနေ့ရှိတယ်မလက်ပြထောင်ထဲရောက်ခင်ရောက်တာပြီးခဲ့တဲ့9နှစ်ကရောင်မှားပြီးမဲလိန်တို့ဖြစ်ဖြစ်ကျူတင်မဲနဲ့ဖြစ်ဖြစ်ဘာနဲ့ဖြစ်ဖြစ်သူ့ဟာသူရောင်မှားပြီးလွတ်တော်တဲ့သွားအိတ်နေတာ9နှစ်ဆုံးရှုံးသွားပြီဒီတခါအိတ်တဲ့လူကျွန်တော်တို့ပြန်ရွေးအောင်မလားမရွေးတော့ဘူးမရွေးတော့ဘူးတချို့များအိတ်ကြတော့တရေကြီးများကြလို့သူတို့ပေးတဲ့တစ်လ10သိန်းကကျွန်တော်တို့ကသူတို့အိတ်ကြီးပေးတယ်လို့ဖြစ်တယ်ဒီတခါအိတ်တဲ့လူတွေကြောင်းတော့အိတ်ရင်ကိုယ့်အိမ်ကိုပြန်အိတ်မရတော့ဘူးနော်မဖြစ်တော့အစိုးရကကာမတကာဆိုကဘာတီရရှိမှ2မျိုးပဲရှိတယ်ကျွန်တော်တို့လူမျိုးကဘာတီရရှိမှကျွန်တော်တို့တိုင်းပြည်ကဘာတီရရှိမှအဲ့ဒီတိုင်းပြည်နဲ့အဲ့ဒီလူမျိုးအတွက်ဖြစ်လာရင်စာရေးဆရာတွေကပြောတယ်အဲ့ဒါပါပဲတိုင်းပြည်အတွက်ပြည့်ရပြည့်ကြောင်းလူမျိုးအတွက်ပြည့်ရပြည့်ကြောင်းဖြစ်လာရင်ကျွန်တော်တို့ပြောမှာပေါ့ပြောကြတာပေါ့တိုင်းပြည်ကခုတည်းလူဘက်ကမလှည့်ရသေးဘူးဟိုးပရိသေစနစ်ခေတ်ကလေးကအုပ်ချုပ်လာတဲ့ရှင်ဘုရင်တွေလက်ထက်ကလေးကဒီကနေ့ထိလူဘက်ကမလှည့်ရဘူးတိုင်းပြည်ကဘာနဲ့တူလုံးဆိုတော့ဟိုတော့ကိုဝင်ဆောင်မိခင်ရှိတယ်ဗိုက်ကြီးက10လကျော်နေပြီကြော့ပါရဲ့2မအီးများမွေးမဲ့နေကြတော့ဗိုက်ကြီးကိုကော့ကနဲ့ခါလေးနှိပ်ကျွတ်ဆိုတော့ယောက်ျားလုပ်တဲ့လူကသိပြီတူလေးသိလို့ချင်တာကလေးကရှေ့ကွက်လက်ထဲသွားပြီးဂျွန်းထိုးရှင်းကဘာဟုတ်တာတော့မသိဘူးမင်းအော်တော့မနေတတ်လို့ဂျွန်းထိုးနေတာဟာရွာလေးကဝန်းစောဆရာမသွားခေါ်မှပေါ့အဲ့ဒီမှာဝန်းစောဆရာမအိမ်ဟုတ်သားပဲဘယ်နာအိမ်တော့ဇောင်ချမ်းမင်းနဲ့အိမ်တော့မြန်ခေါ်ခဲ့ကျုပ်ဘိုင်းနာကဒီနေ့မွေးမဲ့ထင်တာပဲအေးလင်ပြီးတော့ဝန်းစောဆရာမအိမ်တွေ့ပြီဝန်းစောဆရာမကတိုင်းပြည်နဲ့လူမျိုးအတွက်နှလုံးထီသွားထိုးတယ်မတွေ့ခဲ့ဘူးမလဲလိုက်ချပြီးဖမ်းဆွဲလာတယ်1နဲ့6ကို6ပြမအားလိုက်ရဘူးသူစိတ်မဝင်စားဘူးခမရနောက်မှကျုပ်မိမမွေးတော့မယ်ပြက်ကလေးကြည့်တော့ဟုတ်သားပဲကိုင်းဆေးဘုံယူတဲ့ဆေးဘုံယူတဲ့မင်းကဆေးဘုံတယ်လားယောက်ျားကနောက်ကဆေးဘုံနဲ့တန်းပေါ်ကထမိန်အနီကောက်စွတ်ဗမန်ကရန်လိုက်ရှိရသွားထမိန်အနီကဗမန်ကရန်စွတ်တော့အထက်ဆင်ကအောက်ကမတတ်နိုင်ဘူးခွေးတစ်စီစီနဲ့သွားအိမ်ရောက်သွားတော့ပိတ်စေဖို့ယောက်ျားလုပ်တဲ့လူကမေးတယ်ဆရာမကျွန်တော်ကလိုက်မွေးပေးရမလားအမမင်းအပိုင်းကပြီးပြီအခုကငါအပိုင်းကြံတော့တယ်ပေးချင်းဆိုတကားပိတ်ဝင်သွားအဲ့ကြမှာဖျားရှိခိုးတာသာလီမွေးပါစေသမီးလေးလည်းကောင်းတာပဲစသဖြင့်ဖေကဆုတောင်းတယ်10မိနစ်ကြာ15မိနစ်ကြာကလေးသာမကြတော့စိတ်ပူပြီဆရာမကတကားလေးသာလေးဖွင့်တယ်ဒီမှာဆရာကြီးပြောဆရာမဝက်ဥလက်တစ်ချောင်းတော့ဖြာပြီးသားမှာဝက်ဥလက်ဟာကလေးမွေးတော့ဝက်ဥလက်လိုတာကိုဝက်ဥလက်ရှာပြီး15မိနစ်လောက်ကြာတော့မွေးပြီးရှင်မရဲ့ကလေးသာမကြဘူးဆရာမကပြန်ထွက်လာပလာရတစ်ချောင်းလောက်ဖြာပြီးဟာကလေးကတိုးလို့တန်တန်ဖြစ်နေတယ်တူပါရဲ့ပလာရရှာပြီးနိုင်ဝတ်ကြတဲ့ကလေးသာမကြားပြန်ဘူးစိတ်ပူပြီဆရာမကပြန်ထွက်လာတယ်မရဘူးရှင်စုနဲ့တူနဲ့ရှာပေးဦးဟာအဲ့တော့မှဆရာမထမင်းဆွဲထားတယ်ကျွန်တော်မိမဘယ်နဲ့ဖြစ်နေလို့
မိမကိုမကန်ရသေးဘူးငါဆေးဘုံကိုဖွင့်မရသေးတာကျွန်တော်တို့လွတ်တော်တဲ့အခုတည်းဆေးဘုံဖွင့်မရသေးဘူးဒါဖြင့်တိုင်းပြည်ကဘယ်နဲ့ဖြစ်နေတော့နေဝင်းမြင့်တိုင်းပြည်ကရေမွှာပေါက်နေကြပြီလူထုပဲမလှည့်နိုင်သေးဘူးနော်9နှစ်နောက်2လဆို9နှစ်ပြည့်ပြီအဲ့ဒီ9နှစ်လည်းသူတို့ကလှုပ်ချင်တယ်တဲ့လှုပ်ပေါ့လှုပ်ချင်ဒါပေမဲ့လူထုကိုလှည့်မကြည့်နိုင်သေးဘူးလူထုအတွက်ပါမကောင်းကောင်းမွန်မွန်မလှုပ်ပေးနိုင်သေးဘူးပြောတဲ့စကားတွေကလည်းဟိုကတမျိုးပြောဒီကတမျိုးပြောတိုင်းသူပြည်သားကဘယ်စကားနားထောင်အောင်မလဲဒီနေ့ပြောတယ်မနေ့ကကြမဟုတ်ဘူးတဲ့အဲ့ဒါဒီနေ့သူကပြောတယ်အဲ့ဒါနောက်တစ်ယောက်ကပြောတယ်အဲ့ဒါသူပြောတာမဟုတ်ဘူးတဲ့ဓမ္မအမှန်နဲ့တိုင်းပြည်ကဘာနားထောင်အောင်မသိဘူးကျွန်တော်အိမ်သားကဆရာဝန်လိုဖြစ်နေဆရာဝန်ကဂျာနယ်ဖတ်စိုက်ကားဆရာကလာတယ်ဆရာပြောကျွန်တော်မျိုးလုံးတွေပူပြီးကိုယ်တွေလက်တွေကိုက်နေရှာဖင်းဖြစ်နေလို့ဆရာဝန်ကဘာမှမပြောဘူးဂျာနယ်ပဲဖတ်တယ်စိုက်ကားဆရာပြောနေတာဟာပြောလေဟောပြောပြီးပြီလေမျိုးလုံးတွေကပူလူကလည်းဖင်းနဲ့ကျွန်တော်ဖျားကျင်လို့ဆရာဝန်ကဂျာနယ်ပြစ်ချမိုက်လိုက်တဲ့ကောင်ကွာမျက်လုံးပူတာတော့နဲ့ဖင်းဖြစ်တာတော့နဲ့မင်းငါစိတ်ကန်းလာတော့မင်းပတ်စံကုန်တာပေါ့ဟုတ်ဗျာဆရာအားကိုးလာတာလေဟာမနေ့ကငါလည်းအဲ့လိုမျက်လုံးပူတာပဲဖင်းဖြစ်တာပဲအိုးဆရာဝန်လည်းအဲ့လိုဖြစ်သလားဟာဆရာဝန်လည်းလူပဲကွာဖြစ်တာပေါ့ဆရာတို့ဘယ်လိုပြောက်သွားလဲဆရာမနေ့ကဟာငါတော့အရင်နှစ်ပတ်ပြေးသွားတော့ဒါပဲမှာပြေးသွားပြီးတော့အရင်မိမခေါ်ပြီးငါဖက်ထားနိုင်ဝက်တော့ကြာချွေးလေးလိုက်တာပျောက်သွားတာဟာကောင်းလိုက်လားစကားဆရာသူ့အိတ်ကိုလူငုံကြည့်တယ်ဆရာကျွန်တော်နှစ်ပတ်လောက်သွားချလာပါသွားကျွန်တော်ပြန်လာမယ်နော်ဆရာမိမခေါ်ထားအောင်ဟာအဲ့ကောင်မင်းကမင်းမိမမင်းဖက်ရမှာလေဟောမသိပါဘူးဆရာဝန်ကတော့ဖက်ရတယ်မှတ်လို့ဘလုံးပထွေးနဲ့ကျွန်တော်တို့လည်းအဲ့လိုပဲဘယ်သူဖက်ရမှာမသိသေးဘူးနော်အမေနဲ့ကျွန်တော်တဲ့ခေါင်းစဉ်ကဒီလိုရွာကြီးတွေရောက်တော့အမေကိုသတိရတယ်ဒီလိုကြီးတော်ကြီးတွေဒီထဲမှာပါလို့တွေ့တော့အမေသတိရတယ်အမေကစာမတတ်ဘူးအမေသင်ပေးတဲ့ပထဝီအမေသင်ပေးတဲ့သမိုင်းနဲ့နေဝင်းမြင့်တို့ရွာမှာကြီးခဲ့ရတာအမေကယနာသုံးပါးနဲ့စိတ်ကပ်ပါရဲ့ဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိယနာသုံးပါးမှလွဲ၍အခြားကိုးကွယ်ရာတပည့်တော်မှမရှိပါဖရာဖရာရှိတယ်အဲ့လိုပြောတယ်ကိုယ်ရချက်နတ်တယ်အမေကသွားကြတော့တာတပည့်ကလေးပခုံးပေါ်တင်ပုပ်ပါတောင်ကြီးရွာကလှမ်းမြင်ရတော့ဟိုးရွာအရှိပုပ်ပါမြင်ရတယ်ကောင်းကင်ကြည့်တဲ့အခါပုပ်ပါညွန့်မြင်ရတော့အမေကပုပ်ပါကိုကြော့တယ်ကျွန်တော်တို့ကလည်းဘူးမသိဘာမသိအမေကြော့တော့လိုက်ကြော့ရတယ်အဲ့ဒီကြောင်ပေါ့သားရဲ့မဟာဂရိနမင်းကဆန်းလို့နှမကမမြလှမတွေးပြူတဲ့မောင်နှမတူဆန်တဲ့မဟာဂရိနတ်တောင်ကြီးပေါ်လို့ပြောရင်အမေကတော့လိုက်တော့ပြီးကြောက်နေတာဟိုးပကံကပန်းလာဆက်တဲ့ကိုပြက်ကနဲ့အဲ့ဒီပုပ်ပွားသူကလေးသိလှတာပဲတဲ့ကိုယ်မေဝနနှစ်ပါးပန်းခုတဲ့လူနဲ့ပန်းတော်တွေကမင်းကလေးနဲ့နေတိုင်းတွေ့ပါများတော့ချစ်ကျူးဝင်ရပြီနောက်ဆုံးသားတော်လေးနှစ်ပါးပွားတော့ရွှေဖြင်းအိုးနဲ့အချင်းစိတ်ပြီးမွေးတဲ့သားတော်လေးသားကြီးကဖြင်းကြီးတဲ့သားငယ်ကဖြင်းငယ်တဲ့အမေသင်ပြီးတဲ့သမိုင်းဘာမှမသိရင်းနဲ့မှကျွန်တော်တို့မိန်မောနေတယ်အမေအဲ့လိုပြောလိုက်တော့ပုပ်ပါတောင်တွေ့တိုင်းမနေ့ကလက်ပပြားမှာဟောပါတယ်တနေ့ကကြောက်ပတောင်းမှာပုပ်ပါတောင်ကြီးမှာဟောခဲ့ရတော့အမေကလေးရတယ်ကျွန်တော်တို့အစစ်စစ်ဒီလိုခံစားမှုကူးဆက်တယ်နော်အမေကအပြန်တော့လက်ကလေးဆဲသားကိုအချင်းလေးနဲ့မပဲမောင်တင်တယ်နတ်မောင်နှမရဲ့ပြောစမ်းမြန်တယ်နတ်နန်းကြီးတွေချီယာဌာနဝဲပေါက်ကံပြေကိုပန်းတို့စစ်ပြေ
Ku biatane me wonaru pyosan yawe Chidu dwe nao Shui pinyi nao Pwaya di ta kwe Ni wenye lu di chini ne chiya la no Ami chok to taga chok de Nonge de ne pao 50 Nonge de ne pao 50 Ni wenye se ne ta Ami su piya le de chin Api su piya le de chin A chok di hari ne jige ya la no Di ke kali di tik kang kaung na Na in do yin nagaro ga la bi so yin Ami ga chwe kang ga Dai chik kali pyuk Cheta ni 2 月ပဲရှိတယ်ကျွန်တော်တို့အိမ်မှာတစ်ခါမှ2ချက်တဲ့ဘူးမရှိဘူးအမေချွေးကအိမ်ကကမ္ဘောဇပါမယ်အဲ့ဒါနဂရောဝင်လာပြီဆိုတာနဲ့ကျက်တံလေးနှိုက်ထားပြီနဂရောကကျက်ရုပ်ကကြီးကျက်ရုပ်ကသေးသေးဖလားကကြီးနဲ့ဟောဒီဝိုင်းတိုက်ထဲကမောင်းမတွေဒီကနေ့တော့ကိုကြီးကျော်ကကျက်တိုက်မတဲ့လောင်ကြီးထည့်ရအောင်ဆိုတော့ကိုကြီးကျော်ပဲစီနေမှမသိဘူးအမေကကျက်တံလေးကန်ထားရကျွန်တော်တို့ကလည်းအမေသားမှာနတ်ကတော့အိုကြီးကိုကြည့်တောင်းကန်လိုက်ဓာတ်ကန်လိုက်နဲ့နတ်ကတော့အိုကြီးကထပြီးကိုကြီးကျော်ရဲ့ကြက်ကကြက်ဖောင်းအေးကြက်ဖောင်းဆိုတာဖောင်းပေါင်းကြီးမဟုတ်ဘူးကြက်ဖြူဗျာချားခေါ်တယ်မနေ့ကရင်နှွေးနဲ့ကြက်ကိုပြင်လာညကိုရေအေးနဲ့ကြက်ကိုပြင်တော့ကိုကြီးကျော်ကသူ့ကြက်ကြီးပိုက်ခရီးတစ်ကြိုက်ကြက်တစ်ပိုက်နဲ့ဒီနေ့တော့လောင်ကြီးဆက်လိုက်ကြအောင်ရောင်းမလို့မောင်းမလို့အမေတို့ကထည့်ရတယ်ကျွန်တော်ငယ်ငယ်ကမြင်ရတဲ့အမေတို့ကြောက်တဲ့မျက်နှာကိုဥရတိကျွန်တော်မြင်တော့မယ်အကြောက်တရားဟာသိကြောက်ဆက်ကောင်းတယ်နော်နဂရောကြီးကဆိုတဲ့အမေတို့ကလက်ဥချီထားနန်းထဲမှာနေနိုင်ရည်3 ပါတဲ့ပြက်ဖောင်းလေးနန်းထဲမှာနေနိုင်ရည်3 ပါတဲ့ပြက်ဖောင်းလေးမနဲ့ကိုရင်နှွေးညရင်အိနဲ့ကိုကြီးရောင်ငယ်ကမွေတဲ့ချက်ဖောင်းလေးအေးဓာဝသဗျာငွေများရဲ့နဲ့လောင်းစရာငွေမရှာပါဘူးကြက်ကြတိုက်မဲ့ပြင်မြင်ဆိုင်ကြောရှင်တန်ကောင်ကိုနေမပါလို့အလိုရှင်လူတော်တန်ကောင်ကိုသံတော်ကိုနေမပါလို့အယကလေးကိုတဲ့အာမနာအိမ်ဒီချင်းကိုတဲ့အာမနာအဲ့ဒီသချင်းတွေနဲ့နဂရောဆိုတဲ့သချင်းနဲ့ကြီးရတာအမေကြောက်တော့သားကြောက်တယ်ဆိုင်တို့ရဲလေးတို့ဘာဘူးတို့ကြောက်ချက်တို့ဒီကောင်တွေဘယ်နှမ်းနေမှတော့ကျွန်တော်တို့ကြီးရတဲ့ချင်းတွေဓာတ်တွေပဲကြောင်းနေပြီဆိုတော့ကျွန်တော်တို့သချင်းတစ်မျိုးကြားရပြီအခုနကျွန်တော်တို့မတ်တရတဲ့တမနဲ့ငြိမ်9 နှစ်သားကျောင်းရောက်တော့အမေကလိုက်ဖို့အစမ်ဘလီတို့ခေါ်တဲ့ကွန်းရှိမှာကျွန်တော်တို့ငယ်ငယ်ကနတ်သချင်းနဲ့ကြီးရတာကျွန်တော်တို့သချင်းတစ်ပုဒ်သွားကြားတယ်အဲ့ဒီသချင်းကြားတော့ကိုယ့်သက်နဲ့ကိုဒီသချင်းတဲ့ထူးဆန်းပါလားသချင်းလေးကသိကောင်းတာပဲအားလုံးရတယ်ဟုတ်ရဲ့ကွင်းထဲကတရားမြတ်တာလွတ်လပ်ခြင်းနဲ့မသွေတို့ပြေဒုံမြေမြတ်လူခသိငြိမ်းညောင်းစေဖို့ခွင့်တူညီမြဝါရဖြူစင်တဲ့ပြေတို့ပြေဒုံမြေပြည်တော်စုအမွေအမြဲတည်တံ့စေအဋိဌံပြုဝေထိမ့်သိမ့်စို့လေသိကောင်းတယ်နော်တရားမျှတခြင်း justice ဟာဒီလူဖွဲ့စည်းထဲမှာတရားမျှတခြင်းရှိရမယ်နိုင်ငံတော်သချင်းကပြီးတဲ့အရာပါလေးတစ်ချက်ကလေးပါအများကြီးမပြောပါဘူးလွတ်လပ်ခြင်း freedom လွတ်လပ်ခြင်းဆိုတာ freedom liberty ကိုချီရဖို့ပုံရက်နိုင်တယ်ဒါကို independence ဆိုပြောတယ် depend ဆိုတာမှီခိုတာအင်္ဂလိပ်ကိုမှီရတဲ့အရင်ကကျွန်တော်တို့ကကျွန်းနေအခုမဟုတ်ဘူးလွတ်လပ်ရေးရပြီကိုချီရဖို့ကိုရက်ပြီအမိကိုကင်းပြီ depend မဟုတ်တော့ဘူး independence အမိကိုကင်းသွားပြီဒီကနေ့ထိကင်းသလားမကင်းသေးဘူးသမလာကြီးပတ်စံလိုက်ချီတာတော်တော်များနေပြီ
Araga Miko Kena Mogu, Kochira Goma, Ko Yapira, Ko Nangan, Changa, Piana, Loa Makaya. Nangan of the Chimpo Mateno, the Amia Chiela, the Norusima, the Amia, the Auri, Namu Chile. No one is above the law, but the Uma Ubri Aboma Mushia. Agura Abaya Lori Yan. Thing in the Lutinu Yanabi, Peg in the Lupelu Yabi, Mount Tok in the Lutolu Yanabi, Tila and Badu, say, those who down that. The Amia Dajin, Lula Chen, Yin Yaning Chibila. Lola Yara, Nebam for the security, Mayan, they would be a candidate, Kalidi, Kisu on the Yari. Generalima, hope you only Yara, Chima, oh, Miakama, Kalidi, Sauti Yamia, Yara, so yet, Mahope they would. The Yamia Dajan, Lola Chen, Yan, Quintu Nimia Dene. The Gavotan Arlo Quintu Nimiamu, Shiela. Menda Jasu Nadaja Hoyala. The non Piomni of Buaku, Susan Yari. Diamond and under the chin, I think on that way. The Yamia Gadula chin and Madui, do me. Mianu Kading Yam. When you need me, what up to send it? Jopi Piranzu Amoy, Lavi. Piranzu Amoy. Amieti Janzi. A daytime view. Piranzu Amoy. The little Boba Bibi and Sassakan is lesson can be Pacon Canada. Then I am not among Sama, do that do me, do Nangano, Tima Camus, Generuya Bobuari, Secretary. Samari Namia, Tukuwa, a town around a Jumacam, two of them, now some changing. You do Chonjong Cargo, Samari Hello, Secretary. General had the Chandler of the Uju, Jupe Macangaluwe, Generuya Lula in a Chuka, Anago, a team Macangale, Generuya Bobuari. Sagwagajara, General Letema, Kondala Pietwabi. Jundadi, Mashira, Jabdam Ramari, Kondala Pietwabi. Jabsani, no, nothing, Shido. Bati Mashira, Nazon Tauta Mashiro. General Apilera, Sunday, Jabdoni, Aluri, Savapin, Nangama, Tratamia, Pilera, Tamalante, Pilayara, Pianaro. TV, Panga, Saga, electronic CD. The name of Kangu or Compiet. You know, you might TV, a little cheated. Saisia said, get the sick up, do one bill. A ma di time to Malam Mapiapu. Who are good in a show you? The law in a moon the time belong to you, a my bone shelabi. General Tahu Piora, the Amia, General China do. General Alunga, Piranzu, Amoigo, changing some Shawamelu, Kalida, Alando Shima, Manetai, this are so hard no. I the Chimbaya, Nangan of the Chimbaya, the December Kalidi Balu. The town Puya, those Laga. Dogama, Siongi Polo, Dogama, the Kin Lunary Bola Gere. Maruma, the Kenny. Zurua Tandabaga, Narula, Ochobi, Naru, Lujitu Maria. Nijibo time be Leo Chibi, the Kinjipaya, the Kinjipaya, Ingaligo, Tunia. Dadunangani, Dunangama, Duda, the Kemahovula, Do Diganiga, Sabi, Lula, Mayamache, Dunamashima, the Kenjak Kojazo, the Ken Chodu, the Ken Zokamu, the Ken Newemi, the Kema Malasai, Sabachi. A changing the Kentucky Kogajara. Baginwe, Pamara the king. Baginwe, Pamara the king. Do what they are, Koda Komala king. Lola Yimayam can do what they are today. Pamara the king. Zaji the king go Manga. Milua, I look the king so I let the king go on my book. Jayaba, the Kim work, Hane, Georgian Nagabale. I did some go at those at the king, I see only Pola, Rubama the Chimpola.
1930ဟာဒီအခုကျွန်တော်ဆိုပြတဲ့နိုင်ငံတော်သချင်းမပေါ်ခင်ဟိုဘက်16နှစ်လောက်ကတို့ဗမာသချင်းအားလုံးကြားဘူးပါလေသူဆိုတချို့လူငယ်တွေကြားဘူးတင်မှာကြားဘူးဒီရလို့တော့အထက်ပိုးကောင်၄ကောင်လောက်ပါသက်ထဲဝင်တော့နော်တို့ဗမာသချင်းအဲ့တော့မာဖလာကြီးတွေနဲ့ပတ်နောက်ကသပင်ကြီးတွေပြောင်ပြောင်နဲ့တိုက်ပုံနဲ့ဟွန်းတရောကြီးတွေနဲ့ဘာချာကြီးတွေနဲ့1930ကတိုးတက်တဲ့လူငယ်တွေကတို့ဗမာသချင်းကို YMB သခင်တင်ကိုရေးခိုင်းပြီးဆိုတာတနိုင်ငံလုံးပြန့်သွားတယ်သိကောင်းတဲ့သချင်းပဲကလေးတွေအတွက်ကျွန်တော်ဆိုပြပါရစေတစ်ပိုက်တော့တကောင်းပြရသာတို့ဗမာသာဟိမျိုးသာပမညိုကုန်သေးလားမျိုးချနဲ့တိုင်းတစ်ပါးကိုသောတိုက်ခိုက်ခါအောင်လေရာတို့ဗမာစိတ်မှန်ငယ်အစစ်အဖြစ်ကြီးဖြစ်လေတွင်တလေကျုံရထုံးနေမသွေလောကဓမ္မရာဘေငါတို့ကံခေစိတ်မှန်ခြင်းအစစ်တို့ကိုမင်းကိုချင်းကိုထိကိုနန်းနဲ့နေခဲ့တဲ့လူမျိုးအခုတော့ကျွံဖြစ်ပြီအခုတော့ချင်းဖြစ်ရပြန်ပြီစိတ်မပူနဲ့မှန်ခြင်းတစ်လက်ချင်းတစ်လက်တို့အလက်လာဦးမယ်အခုကဘာလို့တို့ကကျွံဖြစ်တာတော့ကံခေလို့တဲ့တို့ရှင်ဘုရင်ပါသွားပြီသူ့ဇာတာကညံ့လို့တိုင်းပြည်ဇာတာညံ့လို့တို့ကျွံဖြစ်တာတဲ့မဟုတ်ဘူးတော့ကျွန်တော်တို့ညံ့တာကျွံဖြစ်တာပညာမတတ်လို့ကျွံဖြစ်ခဲ့တာကျွန်တော်တို့ကျွံ3ခါဖြစ်ခဲ့ဘူးတဲ့ဘာကြီးတော်မင်းလက်ထက်အခုနနမတော်မင်းတို့ရဲ့ရှင်ဘုရင်ဘာကြီးတော်လက်ထက်ပထမအင်္ဂလိပ်မြန်မာစစ်ဖြစ်တယ်ကျွန်တော်တို့ရှုံးတယ်တိုင်းပြည်ရဲ့3ပုံ1ပုံပေးလိုက်ရတယ်နော်အမရပူရခေတ်ရောက်တော့ဗကံမင်းလက်ထက်ဒုတိယအကြိမ်အင်္ဂလိပ်နယ်ပဲကျွန်တော်တို့စစ်ဖြစ်တယ်တိုင်းပြည်ရဲ့3ပုံ2ပုံပေးလိုက်ရတယ်မန္တလေး1249ခုမင်းတို့မင်းကြားကြီးရဲ့သားတော်သီပေါမင်းလက်ထက်တတိယအကြိမ်စစ်ဖြစ်တယ်တတိယအကြိမ်မှာလည်းကျွန်တော်တို့ရှုံးတယ်တိုင်းပြည်ရဲ့3ပုံစလုံးပေးလိုက်ရတယ်ပညာမတတ်လို့ကျွံဖြစ်တာ3ခါလုံးရှုံးတယ်3ခါစလုံးတိုင်းပြည်ဖဲ့ပေးလိုက်ရတာနောက်ဆုံးလုံးဝကျွံဖြစ်သွားခဲ့တယ်အဲ့ဒီအချိန်မှာဒီသချင်းပေါ်လာတော့တိုင်းပြည်ဟုတ်သားပဲအမျိုးသားသချင်းပေါ်လာတော့မယ်1948ခုနှစ်ဘုရားအောင်ဆာမကြအဆုံးငင်လေးမှာဒီနိုင်ငံတော်သချင်းကိုခုနနိုင်ငံတော်သချင်းကိုအတီးပြုတ်ပြဋ္ဌာန်းတယ်တရားမျှတလွတ်လပ်ခြင်းနဲ့မသွေးဆိုသချင်းအဲ့ဒါဘယ်ရယူလဲအခုကျွန်တော်ဆိုပြတဲ့တကောင်းအဘိယာသာဆိုတဲ့ရှိခဲ့ဘူးတဲ့သချင်းကယူတယ်1930တုန်းကတို့ဗမာသချင်းထဲမှာအပိုက်တစ်ပိုက်ပါတယ်ဩအမျိုးသားရင်တို့ကြကြပါတို့ဗမာအခုကလေးတွေဆိုတဲ့နိုင်ငံတော်သချင်းမှာအဲ့ဒီအလိုက်ပြန်ထည့်ထားတယ်တရားမြတ်တာလွတ်လပ်ခြင်းနဲ့မသွေတို့ပြေတို့မြေ1930သခင်လူငယ်တွေဆိုခဲ့တဲ့ထဲမှာတစ်ပိုက်ပါတယ်အရှိကနေဝန်းထွဲသိပမာပါတို့ခေတ်ကိုတော့ရောက်ရမည်မှာမလွဲပါတို့ဗမာအခုကျွန်တော်တို့သားသမီးတွေဆိုတဲ့သချင်းထဲမှာအလိုက်ပါတယ်များလို့ခံသိရင်ရောက်သေးဖို့ခွင့်လူညီမြဝါဒဖြူစင်တဲ့ပြေသခင်လူငယ်တွေ1930ဆိုခဲ့တဲ့ထဲမှာပါတယ်ဗမာပြည်တစ်ဝါအကုန်ကိုအိမ်မှတ်ပါကိုရာမှတ်ပါအေရာတို့ဗမာအခုအဲ့ဒီလိုက်ကလေးကျွန်တော်တို့နိုင်ငံတော်သချင်းထဲမှာပါတယ်ပြည်တော်စုအမွေအမြဲတည်ကြစေဒိဋ္ဌံပြုပေထိမ့်သိမ့်စိုးနေပြည်တော်စုအမွေဆိုတာ
နှမျိုးရှိပါလေတစ်မျိုးကအခုနတရားမြတ်တာချင်းလွတ်လပ်ချင်းချင်းချမ်းချင်းခွင့်တူညီမျှခြင်းအဲ့ဒါစိတ်ဝတ္ထုအမွေရုပ်ဝတ္ထုအမွေကတော့ကျွန်တော်တို့ရဲ့နိုင်ငံတော်တလက်မှအပွန်းချမခံပဲစောင့်ရှောက်ခဲ့တဲ့ကျွန်တော်တို့ဘိုးဘွားတွေထားခဲ့တဲ့ကျွန်တော်တို့နိုင်ငံတော်အဲ့ဒါရုပ်ဝတ္ထုနိုင်ငံတော်ပြည်တော်စုအမွေကိုတိုင်းသူပြည်သားဟောဒီထဲကတဦးချင်းတဦးချင်းဇန်တူညီမျှရပိုင်ခွင့်ရှိရမယ်အဲ့လိုမဟုတ်ပဲသူတို့ကကြီးရနေပြီတိုင်းပြည်ကဆင်းရဲတဲ့ဆင်းရဲလာနေပြီဆိုရင်အဲ့ဒါတရားမျှတခြင်းမရှိတဲ့လူဖွဲ့စည်းဖြစ်သွားပြီဒီတော်စုအမွေကိုတိုင်းသူပြည်သားတဦးချင်းကအထိတ်အလန့်မရှိစိုးရိမ်ကြောက်ကြခြင်းမရှိနိုင်လိုမင်းထဲမရှိတောကဗျာပါဒမရှိကြီးလန့်ဇာသားမရှိစိတ်မချမ်းမသာမရှိတဦးချင်းတဦးချင်းရယူပိုင်ခွင့်ရှိရလိမ့်မယ်ကဘာတိတိနောင်လာနပကောင်းစားမှုရာတို့ကိုကျိုးလုံးလုံးမပါဆိုတဲ့စိတ်ဓာတ်ကျွန်တော်သားသမီးတွေကိုအမွေပေးရလိမ့်မယ်ငါတို့အတ္တမကြီးကြဆိုနဲ့တို့နိုင်ငံတော်တို့စောင့်ရှောက်ကြဆိုတဲ့စိတ်ဓာတ်မိဘတွေမှာတာဝန်ရှိသလိုပဲဒုတိယမိခင်ဖခင်များဖြစ်သောဆရာဆရာမများကလည်းကျွန်တော်တို့ရင်သွေးရဲ့စိတ်แท้ကိုနိုင်ငံတော်ကိုချစ်တဲ့စိတ်တိုင်းပြည်နဲ့လူမျိုးကိုချစ်တဲ့စိတ်ထည့်ပေးရတော့မယ်ကျွန်တော်တို့ဤရောသွားလို့ဖြစ်တော့ဘူးဒီတိုင်းလွတ်ထားရင်ကြောက်မြရဏတွေကကြောက်ခဲသလဲတောင်ကြာမှာမဟုတ်တော့ဘူးပင်လယ်မြေချောင်းတွေကငဖြင်းသလဲတောင်ဖမ်းလို့ရမှာမဟုတ်တော့ဘူးစစ်တော်တွေကသင်္ကုတ်တူတွေကြီးပဲကြံရင်မြေတွင်းတက်တွေကအခိုးငွေ့တောင်မထွက်တော့ဘူးဆိုရင်တတ္ထုတွေကတန်တူတန်စတောင်အိမ်ရိပ်ဆရာမရှိတော့ဘူးဆိုရင်ကျွန်တော်တို့လက်ဆင့်ကမ်းရမယ်သားကလေးတွေသမီးကလေးတွေနောက်အိုးခွဲဘဝနဲ့နေရနိုင်မယ်သိကြောက်စရာကောင်းနေတော့သိအရေးကြီးတဲ့အချိန်ခါကိုရောက်နေပါပြီကြပြဆရာမောင်နေတစ်ကရေးတယ်အခုကဘာနဲ့တူလုံးဆိုတော့ရာရှင်ကိုမြောက်ကမောင်းထုတ်တယ်လို့ဖြစ်နေပြီရာရှင်ကသူ့ရာလေးသူလုံးနေတာမြောက်ကဝင်လာပြီးရာရှင်မောင်းထုတ်တော့မြောက်ကရာရှင်ဖြစ်သွားပြီရာရှင်မြောက်မောင်းအိမ်ရှင်အဲ့ထောင်းကြားကနွားကြောင်းမြေခွေးတွေကတရဖူဆောင်သခိုးနဲ့ဓမြပေါင်းဘိုးဘွားအမွေရသမျှနဲ့ရောင်းအေယာဝရီရခိုင်ကချင်လက်ပတောင်းလိန်ညာမူသားခစ်ကားမပြောင်းမြမမြေပုံခါတချမ်းဆောင်ခါတချမ်းဆောင်တဲ့မြေပုံကိုကျွန်တော်တို့ပြန်ထူမှတ်ရမယ်အချိန်ခါကြီးကျွန်တော်တို့ပေးလိုက်ရတဲ့နှစ်တည်ကြာလာပြီနော်သိနှမျောစရာကောင်းတဲ့အိုးသွားရပြီမျောရင်းဆောင်ရင်းနဲ့ရင့်ကျက်ကုန်ရပြီဆင်းရဲတဲ့ဆင်းရဲသင်းနဲ့လှော်ထားတဲ့မကြီးစီလိုအယောင်တွေပေါက်ကုန်ပြီတိုင်းပြည်ကချမ်းသာရဲ့သားနဲ့ကျွန်တော်တို့ဘာလို့ဆင်းရဲနေတာတော့ကျွန်တော်တို့ပေးလိုက်ရတဲ့နှစ်တွေကအများကြီးပါပဲလားလို့စဉ်းစားကြည့်ပါဦးတခါတစ်ကပြန်ဆဖို့ဆိုတာလေမြည်ရည်တွေကစီးသွားကြပြီရွာထိပ်ကညောင်ပင်ကြီးလည်းမရှိတော့ဘူးရွာဦးစီရီတော်ကြီးလည်းအိုကြီးအိုမထီးတော်မြေခကုန်ပြီဘာကြီးမုံတို့ထွေးညူလို့လည်းမရှိကြတော့ဘူးသာတင်လည်းကဘာအပြင်ရောက်သွားပြီထင်ပါရဲ့ကြီးမြင့်လည်းမီးမပွင့်နိုင်တော့ဘူးပောက်ပင်အိုကြီးတောင်မီးလောင်သွားရှာပေါ့လေယာချောင်းမြောင်းသယံဇာတသဘာဝအမွေနှစ်တွေသခိုးဓမြခြားစားကြွက်ကြိုက်ရေလိုက်ငါလိုက်ဒလေးနဲ့ငါတို့နေခဲ့ကြတာကြာပြီပဲကိုစားရမယ်နှစ်ယောက်မှမြစ်ကတောင်မထုံးပြန်ဘူးအဖေချီဘွားတွေကအဲ့ကွဲမင်းရဲ့အမိကောင်းတကောင်လုံးပြောင်းမှုမွေဖြစ်လို့ပါဠိရှင်ပြုမဲ့နှစ်မှမိုးကခေါင်လွန်းလိုက်တာငါတို့ပယောဂတွေမပါဘဲနဲ့မျောသွားတဲ့နှစ်တွေအများကြီးပါပဲလားငါတို့ညံပြင်းတာမဟုတ်ဘဲနဲ့ငါတို့စင်စင်ရဲရဲနေရတဲ့ကာလတွေကအကြာကြီးပါပဲလားဒီကကျွန်တော်တို့ရုံးထရမယ်အချိန်ရောက်ပြီဟုတ်ပြီကျွန်တော်ဟောပြောချက်အမေနဲ့ကျွန်တော်အသိဉာဏ်နည်းကြတာကျွန်တော်ပြောခဲ့ပြီအမေတော့ကျွန်တော်တို့ခဲ့တယ်နေဝင်းမြင့်တို့10နှစ်သား17နှစ်သားလွန်ခဲ့တဲ့နှစ်50ရွာမှာအကုန်ဆင်းရဲတယ်
နေဝင်မြင့်လို့ပစိုးမရှိဘူး17နှစ်သားရွာထဲမှာရွယ်သူတွေဘယ်သူမှပစိုးမရှိဘူးပစိုးမရှိလို့ဘောင်းမရှိသလားဘောင်းမရှိလည်းမရှိဘူးနော်မျက်စိနဲ့မြင်ကြည့်ယူနီဖောင်းကတစ်မျိုးတည်းဘာယူနီဖောင်းတော့အကုန်ငေါက်တောက်ကြီးပဲမရှက်ဘူးရှက်စရာရှိလို့ပစိုးရှာတယ်ပစိုးကမရှိဘူးအဖေကောင်တစ်ထည်တည်းဝေ့ရတယ်အင်းကြီးဟာပြေးကြီးနဲ့အင်းကြီးကျဲသေးနှလုံးပါတဲ့ကောင်ရွာမှာတစ်သေးသားပဲလေပင်ကိုအမေကချီမန်းကိုကြီးကနုကမအပြားကြီးနဲ့ခြီပေးအမေဘာကောင်းတာလဲမပြောတာဘူးသူများခြီလို့မင်းခြီပေးတာပဲနေဝင်တရောအမေသွားမယ်ဆိုရင်အမေကလက်နဲ့တက်ဆင်ပေးလိုက်တာပဲတပြားမှမကုန်ဖနှောင်းကမြင်မှုနှစ်ခုသုတ်ပေးလိုက်တာသွားတော့ကျွန်တော်တို့ဒီလိုကြည့်ရတာညဘက်အိမ်ခေါင်ပေါ်ကငှက်ဆိုးထိုးသွားတယ်ခီးကနေတော့ထိုးသွားရင်ငှက်ကိုကြောက်ရတယ်အမေကသားလေးနှစ်ယောက်ဖက်နင့်တန်နင်ခံနဲ့ငှက်ကခံသလားမခံသလားမသိဘူးကျွန်တော်တို့သားမိကတော့စင်ရဲတွင်းကတစ်ခါမှမတည့်ရဘူးအမေကခွဟဲ့လွဲပါစေပယ်ပါစေငှက်တောင်ကြောက်ရတဲ့ဘဝတွေနဲ့ကြီးခဲ့ရတယ်နော်သိစိတ်ဆင်းရဲကြကောင်းတဲ့ဘဝတွေပေါ့စေထုအရွာမှာအခုမှစေးုံမှာစေးမရှိတာမဟုတ်ဘူးကျွန်တော်ငယ်ငယ်ရတယ်မရှိဘူးအဲ့ဒါတော့အစိုးရကသိတော်တာပဲရင်ွေးဝင်းနဲ့ပြုတ်ထားတာအတ္တိပြုတ်ကဘယ်လောက်ရှိလဲဆိုခလေးတွေရေပြုတ်တဲ့ပိုက်လောက်ရှိတယ်အကချောင်းကြည့်ဟိုဘက်ဒီဘက်မြင်ရတယ်အဲ့ဒါရင်ွေးနဲ့ပြုတ်ထားတာဆရာမကအနီဝတ်လားအပြာဝတ်လားအစိမ်းဝတ်လားဘုရားမှသိမှာပဲဘာလို့တခါမှယူနေကောင်းမဟုတ်ဘူးနေမကောင်းတာနဲ့လာခဲ့ကောင်လေးဂရင်ပေါ်တက်ရင်ွေးတွေကကြက်နဲ့မြက်နဲ့ဆွဲထုတ်အခုနအကုလိုကြလိနဲ့လှက်တက်နေပြီဆိုဂရင်ပေါ်ကယောဂါက40သားမရှိတော့ဘူးဒီအကြီးထိုးတော့မှကြောက်ဆရာကြီးဘယ်နဲ့စလင်ပလင်းလေးတွေကဆေးကိုပြုတ်နဲ့လို့ကိုယ်ဝဲလှည့်ရင်ယောဂါအဝက်သားချာတယ်တော်ကံကောင်းမှတစ်ချက်သေးဝင်လာပို့နေတာတင်ပါကိုကြာကြီးပြီးတော့မှပေါက်စုထိုးမရဘူးခုံထွက်နောက်တစ်ချက်မရဘူးခုံထွက်တတိယချက်ပေါက်ဆိုတော့မှအသားလေးဝင်သွားကောင်းလေးအိမ်ပြန်မင်းမေကိုပြောဒီလိုတက်ထုတ်ထိုးပေးလို့ပြောဟုတ်ကဲ့ဆမပစိုးလေးရန်နေကင်သွားပစိုးမွေးသွားနဲ့အိမ်သွားတော့အမေကစီးမိတယ်ဟဲ့ဘာပြောလိုက်တော့ဆရာမကအမေဒီလိုတက်ထုတ်ထိုးရမှာလေဟုတ်လားပြစမ်းပစိုးဆွဲချက်အဲ့ကျမှတင်မမှာအကတန်းလန်းပါလာဆရာမမေ့ပြီးမနှုတ်လိုက်ရဘူးသားလူမမာဘူးအသာထားပြုတ်ဆိုဆွဲချုပ်အမေကပြေးပြရတာစေကန်းကိုဘာဖြစ်လို့ဒီအကူတရွာလုံးစောင့်နေတာတချောင်းပဲရှိတယ်နော်အခုနာနုနည်းပညာနဲ့ထုတ်ထားတဲ့ disposable syringe တခါဆုံးအတ္တိဖြဲလိုက်တာနဲ့ထိုးပြီးလွှတ်ပြက်ကျွန်တော်တို့ကအဲ့အတချောင်းပျောက်သွားရင်မတွေးရဘူးအဲ့ဒီအနဲ့လူဖြစ်လာတာနေဝမင်းတို့ကင်းကြိုက်သလားနားသလားလွယ်လွယ်လေးကြီးပလာတော့ငှားတာပဲရှိတယ်ငါကြီးပလာငှားပြီးတန်ချောင်းနဲ့ခောက်တောင်းဆိုမနာတော့ရင်ကြက်သလားသားလွယ်လွယ်လေးသသမအိမ်သွားလွှတ်စာတဆုပ်သွားယူအမေကပြုတ်တာပဲပြီးတော့သုံးခွက်တစ်ခွက်နဲ့တိုက်လိုက်တာပျောက်တာပဲနေဝင်းမြင့်တို့လွှတ်စာပြုတ်ရင်လည်းကြီးလာတာပျောက်တာပဲအင်ပြင်ထားတဲ့အမေလွယ်လွယ်လေးသားပက်လက်လန်းချက်ပေါ်စားပုံပြီးလိုက်တယ်10မိနစ်အင်ပြင်လေးပြေးဘာဆရာမှမလုပ်ဘူးရွာမှာဒီတိုင်းပဲဆေးရတဲ့ဆေးကမှတစ်မျိုးပဲရှိတယ်စကားအဲ့စကားကိုဖြော်ထားတာဆရာမဘယ်သူလာတာစကားပဲဆရာမခေါင်းကိုက်လို့ရော့တစ်ခွက်တော့ခြာလေနဲ့ပြန်သွားတာပဲဆရာမကျမဘိုင်းနာလို့ရော့စကားတော့ကိုဝန်ဆောင်ကလည်းခြာလေနဲ့ပြန်သွားတာမွေကိုက်လို့ရော့စကားပဲအဲ့ဒီစကားနဲ့အဲ့မွေစိတ်နဲ့ဘယ်လိုဖြစ်တယ်လဲမသိဘူးသေတာပြုတာမရှိဘူးပြမှာသိကောင်းတာပဲလက်ဖေးတစ်ခွက်တောက်ချင်တယ်ပေါ့တောက်လို့မရအောင်လို့ဘုရားမှာဆူတောင်းရတာနေဝင်းမြင့်လို့လက်ဖေးတောက်ချင်တမအမလီလက်ဖေးဆိုဒီမှာလူမမာတို့ဤဓာတ်စာဖြစ်၍အခြားမိသူနဲ့မှမပတ်သက်စေရဘုရားမှာဆူတောင်းရတယ်ဘုရားရှင်ဘုရားတပည့်တော်ပြင်းထန်ဖျားပါရစေဘုရားလက်ဖေးတောက်ချင်လို့ဘုရားနေတိုင်းဆူတောင်းတော့ဘုရားလည်းကြာတော့သနာတဲ့နဲ့တူပါရဲ့ရိုင်းလေးနွေးလာကိုလေးပူလာတော့အမေပြီးပြောအမေ
လက်ဖေးဝယ်တော့ကျွန်တော်ဖျားပြီမေအမေကနှစ်ခုစမ်းကြည့်တယ်အဲ့လောက်နဲ့မရဘူးသားဟာဒုက္ခဒီရုပ်သိနှစ်တောင်ယူကြမ်းကြတဲ့ညက်တော့နည်းနည်းပူလာကရုံကကြီးလေးဖြစ်တော့အမေကလက်မကြည့်ဘူးမရဘူးကြောင်ကရမ်းပြောပြီဟာအဲ့ကြပြီပြေးဝယ်တာတမတ်နောက်တော့သိပြီဖျားတိုင်းကျွန်တော်တို့ကဖျားချင်းကြောင်ကရမ်းပြောတာအမေကတကယ်ထင်တာပဲသွားဝယ်လာပြီအဲ့တမတ်တန်လေးကိုသားကလူမမလိုင်စင်နဲ့အမေဆိုတဲ့လိုင်စင်နဲ့ဘသူအရင်တော့မလဲကြည့်နေတာနိုင်ဝက်ကြတယ်ကြတော့အမေကမှန်းစမ်းသားယူရှရုပ်ကျွန်တော်ငယ်ငယ်တုန်းကအဲ့အမေရှရုပ်သိကြောက်တာတဝက်ကုန်ပြီကျန်တာကမှမနဲ့တကြိုက်နေ့လေတကြိုက်ညတကြိုက်သွားရတာတော့ဦးနေဝင်းမြအပိုးလေးမပြောနဲ့မပြောပါဘူးဗျာဒီလိုနဲ့ဖိုးပွားတွေကမရွေ့ခဲ့ဘူးအဖေတို့အမေတို့ကလည်းမရွေ့ခဲ့ဘူးသွားတို့သမီးတို့အထိလည်းမရွေ့ရသေးဘူးလားကြာလိုက်တာတော့အချိန်ကြီးပေးရတာသိကြတာပဲဒါကြောင့်ကျွန်တော်တို့ကဘာပြောချင်တာလဲသိအရေးကြီးတဲ့ကာလရောက်လာပြီကျွန်တော်ဘယ်သူအတွက်ဘယ်ပါတီအတွက်မှမဲလာဆွဲတာမဟုတ်ပါဘူးရွေးကောက်ပွဲနီးပြီနော်ရွေးကောက်ပွဲနီးတော့မဲဆွဲတဲ့ပုံကိုယ်တွေကလည်းပေါ်လာလိုက်တာအခုကမှဥစ္စာကတိုင်နန်းတွေကဥစ္စာဆောင်တွေထွက်လာတဲ့အတိုင်းပဲမိုးဦးကြမှုတွေများပွင့်တယ်လို့ပဲပြုံးနဲ့တစ်သက်လုံးဘယ်ရောက်နေမှမသိတဲ့လူတွေပေါ်လာပြီးဒီလဲလာမှာပဲနော်တစ်သက်လုံးမျက်နှာတင်းကြီးတွေအခုပြုံးနဲ့တလို့က Facebook ထဲမှာတွေ့တယ်အမမြေကြီးပေါ်ထိုင်ရလို့ပြောဟာမဟာပထဝီမြေကြီးတောင်3ခါလှုပ်သွားတယ်ကောင်းလေစွတစ်သက်လုံးမြေကြီးပေါ်မထိုင်တဲ့လူတွေထိုင်နေကြပြီတစ်သက်လုံးလူလူကြားထဲမှာထမင်းအတူမစားတဲ့လူတွေစားနေကြပြီမဲလိုချင်လို့လာစီယုံရေးစင်းတယ်ပဲပြောတိုင်းပြည်နဲ့လူလူဘလို့ခံစားနေရတယ်လဲသူတို့သိသွားတာအမျက်ပါပဲကာတွန်းတစ်ခွက်သတိရတယ်လေသမားကြီးကလေတွေကတက်လာတယ်ငမ်းပြားကြီးနဲ့ပြီးခဲ့တဲ့ငန်းနှစ်ကအမတ်လောက်လာတဲ့လူကရွာပြန်ဆင်းလာတယ်ဟာဘာကြီးနေကောင်းလားထွန်းဘာကြီးရှိတယ်အေးကောင်းပါရဲ့ကွာလုံးမင်းကဘယ်လိုလုပ်ဟာပြီးခဲ့တဲ့ငန်းနှစ်ကဘာကြီးတို့မဲထဲလို့ကျွန်တော်အမတ်ဖြစ်သွားကျွန်တော်လေးဘာကြီးရဲ့ဩမင်းပြန်ပေါ်လာသေးတယ်ကွငါမင်းသေးပြီးမှတ်နေတာဗျအတုတွေကလည်းအများကြီးနော်သတိထားအပြုံးတွေကအတုနော်တကယ်မမှတ်နဲ့မေတ္တာတွေကလည်းအတုဘယ်ကမိသက်ကြီးရွာဥထိတ်လာချတရွာလုံးမီးလင်းစေရမယ်တဲ့သွားမလုံးနဲ့နောက်ထပ်ကြာသွားမယ်ဘယ်လောက်ကြာမလဲ4သိန်းရှိကဘာ3သိန်းထပ်ကြာမယ်ဂယုဏကလည်းအတုအောင်မှာဝင်ကြီးတစ်ပါးကတလောကပြောနေတာခင်ဗျားတို့သားသမီးတွေတဏ္ဍနှစ်တန်းတက်တာနဲ့ကြောင်းထုတ်လိုက်တော့ကျွန်တော်စိတ်ယုံလာတယ်မယ်အလုပ်ပေးမယ်တဲ့မြတ်စွာဘုရားတဏ္ဍနှစ်တန်းတက်ရင်တော်ရောပေါ်တဲ့ပညာခေတ်ကြီးထဲမှာတိုင်းပြည်ကအဆအရာနှိမ့်ကြတဲ့ဟောဒီကျွန်တော်တို့ပညာရေးစနစ်ကြီးမြင့်တင်ပေးပါမယ်မပြောဘူးတော့ပညာနိုင်ငံတော်ကြီးကိုကျွန်တော်တို့ထူထောင်တော့မယ်လို့သတိမပေးဘူးတဏ္ဍနှစ်တန်းတက်ရင်ကြောင်းထုတ်လိုက်ကျွန်တော်စိတ်ယုံထောင်ပေးမယ်လေစဉ်းစားရမယ်ချက်တွေအများကြီးပါပဲစားရတဲ့စီးတွေကအတုကြော်စားရတဲ့ကျဲဥကအတုငပိရတဲ့ခတ်တဲ့ငရုတ်သီးမောင်းကအတုစားအောင်စီတဲ့ပဲစီနန့်သွင်းတာရေပဲစီဆိုရောင်းတာကလည်းအတုမင်္ဂလာပါလို့နှုတ်ဆက်တာတောင်အတုပေါ်နေဒီလာတော့တိုးကိတ်တွေဖြတ်ရတယ်ခါလန်းဆိုတိုးကိတ်တဲ့ကောင်မလေးကမင်္ဂလာပါရှင်အေးဒုံမိတ်ချီလာသွားမလို့သမီး1000ပါရှင့်အေးရသမီးဟိုကစာရွက်ပြီးယူလာထွက်သွားမင်္ဂလာပါရှင်ဘယ်သွားမလဲရှင့်တပပြားသွားမလို့သမီးဩကြောက်ပါတော့2000ပါရှင့်အခုမင်္ဂလာပါနှုတ်မဆက်တော့ဘူးအပြင်မှာပန်းရောင်းတဲ့ကောင်မလေးတွေစောင့်လာစွန်ပန်းကုန်းလေးတွေစပယ်ပန်းကုန်းလေးတွေနဲ့သူတို့ကမင်္ဂလာပါရှင်တဲ့ဩသမီးတို့ကဝန်ထမ်းနေတာမဟုတ်ဘူးရှင့်အထက်ကအမတွေမောလို့သမီးကအစားလုပ်ပေးတာမင်္ဂလာပါတောင်အစားဖြစ်ကုန်ကြပြီအတုတွေဖြစ်ကုန်ကြပြီ
Maybe I don't make anything like Maru, Jung Bias, Sabi Hobby, Major Biom Chimane, Nini, the Ribias. General Yakwa, Mazin Malu, General Yakwa Lugi, Pure, Mazin Mani, Yakwa Lugia, General Katin. Mama Boba, Mazin, ha, Hozara. To Biora, the Hozara. Mazin Majanofia, Ubashui. I'm not the middle part of it. Mazin Lema, you're not paying Ubashui, Mazin Lema, Ubashi. Ha, a paying up, do Mamdi, General Russian. I may be young on Miyamashiro. Ubashi, Mela, Ubashui, Vela, paying up, Badubadi, General Russian, Moe, where are they? General Mima, draw two, Mazin Lema, draw two. General Mima, other part. Go to sing a better human opinion. Mahoba, who are a mema, Manasium Yami. The truth they be done like Jaguar comes in over time. We had a delivery with a little man. May you put him? Have a drop of money, the young woman. Since I did all, cartoon father, Yami. A mega dog concept and Nanganja. Lie, maybe see you, Martha. Maybe in a tuna may shine and move the dollar with lying. That said, a me, only see you, my baby. General duty may be that it. Two son like that, Miss Little, you in the cook young than me. Since I got you. Anna Mayara, Anna Jude, Amateoga, Unjioga. Anna Tamadaya, Tamada Jude, Mamuda Yada, Mamuda Jude, the Jatamia Yata and the Wabi, single Messinian. The Kara, they went in Yashin, they do another, send it on to go to below. 3 ရတယ်ဘယ်ချိန်မှ3ရတယ်စင်တင်းကုတ်ထဲမှာမှန်ကြီးကြီးတစ်ချက်ဆောင်နေရပညာရှင်တွေကလေ့လာတယ်စင်ကသူ့ရုပ်ကိုမှန်နေမှတွေ့တော့ကြည်စမ်းအဆွေကတုံးတိနေရုပ်ကဖားဖားနဲ့ကြက်တည်မရှိတဲ့ကောင်ဘယ်မှလာပါလိမ့်အမှန်သူပဲတပတ်ပတ်ကြည့်တဲ့မှန်ကြီးဟောပျောက်သွားတယ်ဒီကောင်ငါကြောက်လို့ပျောက်သွားတာမြင်မှာတပတ်ပြန်ဖို့မှန်နဲ့ပြန်ဖို့ဟောလာပြန်ပြီသူတေသနာလုပ်တယ်ဘယ်ချိန်မှသူ့ကိုယ်သူငါပါလားလို့သိတယ်လေလို့သူတေသနာလုပ်တော့ဘလောက်ကြာတယ်လဲဆိုရင်2 လလောက်ကြာမှသူ့ကိုယ်သူမှတ်မိတယ်ဩဒါငါပဲမှတ်မိသွားတယ်ကလေးတယောက်ကြတော့အရက်20နဲ့အမေကိုမှတ်မိတယ်မွေးပြီးရက်20အဖေကိုသိမမှတ်မိဘူးအမေကခြိထားပူတာနှုတ်လေးတိုက်တချင်းလေးဆိုတော့အမေစမှတ်မိတာရက်20ပဲကြာတယ်အမေတန်လေးနဲ့ဆိုတော့တချင်းသူသိတယ်တချင်းစာသားသူမသိဘူးအတန်ကိုသူမှတ်မိတယ်ဒါအမေပဲကျုပ်သားကိုစုံချီငှက်ပလီပဲကိုကြွားပါလေကျုပ်သားကိုစုံချီပါလေတော့ငှက်ပလီပဲကိုကြွားပါလေအိုးချခဲ့ပါအိုးသိတယ်ဒါအမေပဲကဘာပေါ်မှာရှိတဲ့ဒုရိယာတွေထဲမှာအချုံမြင့်ဆုံးအတန်ထားအမိအတန်ပဲအရက်20ပဲကြာတယ်လူမှန်ညာကိုလည်းသူတေသနာလုပ်တော့ရက်20ပဲကြာတယ်ဒါပေမဲ့တိတ်ပစံစည်းစိမ်ချမ်းသာကြီးသွားပြီဆိုရင်ယာတုတိတ်ကြီးသွားပြီဆိုရင်အာနာသူ့လက်ထဲမှာအများကြီးရှိပြီဆိုရင်အခုနတရိယာချင်းတွေပျောက်ပြီးသူ့ကိုယ်သူမေ့သွားတယ်တခြားမပြောနဲ့ကျွန်တော်တို့ရွာကကျွတ်သိုးတကြီးအိမ်ကိုနေတိုင်းရေခတ်ပေးတာတကြီးကတော့ကြာတော့အားနာတာတစ်နှစ်လောက်ခတ်တော့ဒီကောင်ပတ်စံလည်းမယူဘူးဘိုးတကြီးရဲ့ကျွတ်သိုးသူတို့ဘိုင်းမှာစိန်ကောင်းခန့်လိုက်ပါအောင်ဖြင့်ခန့်လို့ရတယ်ဒီကောင်စတတ်လို့လားဟိုးတတ်မတတ်တော့ဒီခေတ်ဒီလိုပဲအုပ်ချုပ်နေကြတာပဲအဲ့ဒါနဲ့ကျွတ်သိုးကိုကျဲတကြီးကကမ်းမကြီးမင်းဒီရလည်းနေတဲ့အလကားထမ်းပေးနေဆိုကခန့်လိုက်တော့လာအောင်ကျွတ်သိုးမင်းဘာကြီးကမင်းဒီနေ့ခန့်လိုက်ပြီးတော့မင်းစိန်ကောင်းဖြစ်ပြီဟာစိန်ကောင်းဖြစ်တာကြောင့်မို့ကျွန်တော်လေကလုံးမရှိဘူးကြည့်တော့
saying long Lugisa, like a long way and theatre. The G. How near the tape, Jazua, what? Lugisa, Lugipid, a yet lower, if you go to them, Gonzaman, a pet lot of Cytone, but do young lower on the like you. Query ha, saying long way, Madeira Meno. Pancho, Rogaya. Yosia Machida, Yanusia Machi, Quisalo. Now, no, the Mapolo in Pietana Tepin, saying long training, but what's saying about them? Oh, you are Yapeka, I mean, Namalishi, who mean a Kunama, they get an Amashu. Are you training the same as a Mumuna, Tayan Book, Yasan like the Gonzins or the Gongwa? A boy, Kaza. I do with me about it at the Embaga, a chimato. I may look at the Gaffin. I do, not that. You are the many change. Hey, why you give your room who saying, oh man. Malima Samaluna Kamiam, would they have not come on that way? Ah, so kind. May Benetilla that own to do it. No, Kamia, you knew the Lushibadi. Come, go to Shachi. Hoto, may in Kau Lee, no come here, but do ye? Do car, not by it. Do car, open. Ye man do a young Minima, Mikam and Nane, they are pretty, me by the Tilla, low Yimpi. Come here, your gap, you know. Ha, we are pretty. Go back here, then my logo. Ha. They look at Mingo and Tanchala, rather than Yama. To get the Hogala. You can don't go in and mean it. You might be the way your machine in Manila. How to see that Nennis, she was dying. Hamma. Mingo and Yatan Charles or Kamia Jugo, Sanda La, Yojanako. Amuba Maysa Shari. Mahoba would all Miss Hanchala, Nadiola. You tell me the routine on them. Minima will make up. Do a Tepa ha. Men when I went there, we are Buravana by it. Can the Gonzia Zambia, Kamia Jari, may get landed at the Gonzin Topia, may Uchi, Doka, Lewe may see the Kamia Hova, may Baki and Kamia Hope a Sebe. No, December Kamia, me go, Kamia, Balet me go. Maybe she don't in the Uzi, a mirror who me go bought. Another me will in yellow time, Combana Mayana. Bama Lemasan. Kamia Lubalu Sado. A good decade is Sabari. Mawa is Avali, Amama, decade is Sa. Mawa is Azor Kamia, Sua, Yampin and Lugura. Amua Bojiza. Mahoba Madaye, a Suamia grounded on Mashiva Daya. Mamma, Takamia Sua, Napiama Madame Lugura. Ah. Maya Babio Hom. No, come here, don't accept the Shila. Oh, they get this Sala, so much. Don't accept the Shila. They get Dore Koala. Davio Amu Wai. The bone accept the Shila Mira. The bone, Junior said the Machibon door, Julia, so on, accept the Shila Jara. So Kayao me Camiado. A so on the one, the Waji Yaga to Camia Janala. Me look at a Jaro task. Make a moon at a pan of the Yanzui. Taro General Piachico car. General Dumuvali. Neighbor to some down. A me with an omiti, me. Piachico Garojo, but we that only. Madibu, that you do them Zibon. May why made you a maybe and unlimited. Piacha Kureka, General, sit down and know. Neighbor to some down. Piachin of Yando, Bando, Miakateka, Kuku, Groju, Yuteka, Gigi, Yuteka, Sensatiba. Ogada, a quintura move up here, quintura move up here, quintura move up here. The Royal Ramahabunya, Kama was set up, Panama, Gudu, and Sinajam.
Beliva Katumba Yapi Sheba, Yanuyunga Wipati, Dia Liva Diadana, Dia Navaruma, Akaka thinking Lonyendi, Kiwi, Nibama Babuno. Niba Sumatamu, Egitoa, Mibia, Lupia Zipia, Udaka, Toa, Yibia, Lupia Zipia, Yaza Toa, Minzu, Minyan, Ibia, Wibia Zipia, Sora Toa, the Kubia, Wibia Zipia. Machim net the dog in the Wibia Zipia, Jingaru Sasu down no. Yibia Lechonia, Mibia Lechonia, Mimbia Lemalo, Tandy Matia, Sumu Mushido. Who so do you let Jonia, Machim net the Babu Suma, to a can needed to realize sheep. Lokayabi, they were me. Mea to Mea book up together, Mea Bale, Lugilo Chelula, Malochema, they were me, Fiadola on some Tababu. Malubabu, Bayaruma, Miwa, cannot home at Sazo Kaimu. Malubabu. Time can do Karuma Salu, longer than Nepal, the Chang Chowya. Lay a thin she neck about the thing that Puno with a passion lazy Jarima Chile. Garlap, but love Jar art thin she, you tell it on me. I didn't lay art thin she, lay a thin she neck about the thing. I didn't Jarima Chile. I think she don't look my other nitty them. Gavata then tap bound like the Piashina. Barmiro Pila, Kala, Aleaji, Ginu Dile Sama. Yesa Mahabari Saga, soon Jinji Mianeva. Syria, Domapia, Logata, Syria Nata, Syria, Bodata, Syria. Loga, Juma, Chindo Muje. Swimming Yaragarune, Chichu, Tatowaru, Juma. Gendo Mujin, Mimi Guranda Tabi, you, Piashin, Tito Mujin, Gendo Mujin. Yetana Masu, Neshisu, Chepeka, Mahabori Venetala Guama, I want to say, lead on Shido, Apara Zida, Mahabalendo Bortona, Alum Dive. Asra, Mahodo Parasra, Amia, Zija, Aumian. Payashima Loy, a cha, Midunema, Asa, though, Aumian Mahabalendo, Padua Lugeno, Manaka Lugene. I think I got Lugena Nobelengo. The Jossia County. Pianagi Makana, Sierra Sino. Pianagi Makana, Sierra Sino. Maname, Aman, Jima without enough Yigana. Payago Shintu, Pelenu, Yana. Giza, Paya Shintu, Pelenu, the Kikalatanu, Bama Samuel. The Jossia County. Enguli Malago, Aundamuria, Nando Pananda, Nagago, Aundamuria Lavaga, Balugo, Aundamuria Sadati, Zinamana, Wika, Aundamuria Sadri, Aundamuleta. Now so a Yusa Apia, Tula, Kanlan take it. A Yusan take it, Bagabia, the passion. Bagabia Maga, Lusu, Piago, Kanlan take Yazo, the never one, Jama, from the genius Nabasu. Paya Kanlan take will do a Yabu do it. Jama from the genius Nabaya, Jama Commission, God is do a Jama party town. Jama Alane, Jama, does it only Valina, Piana, Lambima, Jama Banani, Varika, Payaro, Kanlan time my chitome. Zero Jana Payashin, a Hore, and Nisa, Duka, Anata, Mamiebu Bioni. Mabaru Miedo, not that the Gariki only. Not Amiga Mule, but it's landing a mamma Robu. Miele the Marque, Kabakane, China, the Shira, Huma Mamiebu, Zero Jana Mahonia. Kanlan Dajas, a you saw happy Piakin, Kanlan Dak, to Rubiosa Bazu. Payago, when Kanlan Dai, my neighbor was so neighbor. Payago, when Kanlan Dai, my neighbor was so neighbor. Bagawa Payaga, Lidanataya, Elido,
Baka Yama Manzo Chalo Chikuyara Nita Dane Budam Yaswa Nita Nada Ondo Mureno Nita Te Ayiji Paduguma Yanusia Mashiba Nita Sing and Nijazama Nanago Lana Piachina take care of Mahobuno Dino Jizazama Among Agarago, among Agarana Piachina, Tom Kangera Mobu, Nita Neda Ondo Muresra, General Nalonguani, dear Chinka Yang. Amiga Samatapi General Zagabi Naga Donata, then BB, Behida Digauto, Mega Tado, Diodana, Dana, Darosa Kamawa Saro, Dila Dado, the Tobauna, Tado, Nibu, Do, Mita, Tado, Anando. Behi si miati ada, punjama si jiri, dengan muda itu, jangan lagi ada, tiga udah, tunggu apa cahaya. Mereka kalau muncul nama jalan bayi, dia sana, tunggu sana lagi cahaya. Dana ya, tada, atanga, nabi cakap jangan ya, dina ya, tada, atanga, jama bonus sega cahaya. Bauna tada ni budo, bauna ya, tada, atanga. Nibanga Janai. To the Gojida Mida Vetai, the Mida, Tadoro, Anandore. Yidaya, Tado, Tada, Abdanga, Ananda, Satyaola, Kaba, Jinga, Janai. Nidane, Nivadaya, Nidane, Chambadaya, Nidane, Lubu, Ketansama, Dai, Nida, Wazigan Shibazi, Nida, Manoga, Shibazi, Nida, Kayagan Shibazi. Samadate, Amiga, Timbira, Timita, Zay. General Luquasiha, Mida, Luquasiba. Yamalupio, national identity. Amuta Zati Ubi Lakana, Yamalupio, Nita, Dumova. Manika, the Negaro, when Yidaga, Nelebi, Toyne, Yidwa Taumilu, Yavaga. Silva Nele, Bayaga. Every Nele Bayaga, when you are good, you are a piano one of them. Genoruba Babu, Tumia Tare, the news, the Bengo, Tumia Tare, the Muno. Sachuno, Araja, Simigamu, Genru, and Yabema, hope you're on. The chimney looks so late. Nida Gado and Nando, Yashindo, Jalaye, Gavani, no, Kamali, Rawari, Yamabazi, Nida, long, Nele, Bayamali. Sachuno Sura. Sachuno Sura, Kinosura Mono. Say, England. Who on the young was that? Hello. Then I go London in 9 years of year. Managa Ogata Tenera Jari Bo. They can't charge, they can't Jaya Jesuit. Then the Mana we got doing Mutilla Kennedy Bo. Coabala Shida Duga, 9 years of year. Nala Gidis and Alga Ganeti cannot Toya Mamma Beguno. Janda Yesa Chindiga on work Kanja Jesuit, including Malawi, ability general Chiniaman. I use some Mare Duga Nanja Jesuit, Baga Yamaga, Okata Piam Chini people. Machebabu, Yidaneda, Ondo Mubade, Tajam, cannot help you go. Jalon Halong Yame, a Jamian, the cook. You'll be in the Gumchupa, General Nama, Yiroma, Sazo Kan, a Suri and Morine. Mojima Chow, Mabiora. No? Adama Pizaka. Jinades and Kauma, the Bioni. No? You got to tell her in my son like it. No? They're not out of mature. Come Mary Avenue Salon. No? They're not need a mount, they hope you come and let me. General Mateo Uno. The Nangan Shelter, Hurry, say, Mabiora Hotel, Matela. Bay, Bay, you are even so Mateo. General, you are Luna Yelsi and don't work away.
ဟာဘယ်လိုဖြစ်လို့သူမိမပါပါလာတယ်မတည့်ဘူးတယောက်တည်းရှိတာတော့မှမန္တလေးမှာတယောက်တည်းဗစကားဆောင်တယ်လူကဗစကားကြည့်လိုက်ဒီဘက်ဆက်တောက်ခောက်ပြန်ကြည့်လိုက်ဟိုဘက်တိုးအောင်กว่าကျွန်တော်သူ့နာမှာကျွန်တော်မမြင်မဲနဲ့ဟိုဘက်တိုးအောင်กว่าသွားလက်တုပ်နေတယ်ဆရာကြီးဘယ်သူပြောနေလဲငါပြောနေတာတယောက်တည်းတော့သူ့ဟာသူဟိုဘက်တိုးအောင်กว่าကျွန်တော်တို့မတည့်ဘူးတော့မတည့်လို့တော့မရဘူးတည့်ရလိမ့်မယ်ကိုကုန်းမှာမတည့်ဘူးတောင်ပိုင်းကကာလာသားကောင်းကချက်ကြီးမြောက်ပိုင်းကာလာသားကောင်းကရွှေပန်းမတည့်ဘူးရွှေပန်းကသူ့ကာလာသားကာလာသမီးတောင်ပိုင်းကအကုန်ပြောထားတယ်ဟေးဟိုဘက်ကအလှမှာဆိုင်းထဲနေမယ်နော်သွားတဲ့ကောင်လက်သီးကြည့်မသွားရဲဘူးခလေးမလေးမသွားဘူးခလေးတွေလည်းမသွားရဲချက်ကြီးကလည်းဒီတိုင်းပဲဟိုဘက်ကပွဲပါတယ်သွားကြည့်တဲ့ကောင်နာပြီးမှတ်ကျွာလေးကဘယ်တော့မှမကြည့်ဘူးနှစ်ပိုင်းကွဲနေပြီရွှေပန်းကဒီဘက်အုပ်ချုပ်ရွှေပန်းကြောက်ရတယ်ချက်ကြီးကဒီဘက်အုပ်ချုပ်ချက်ကြီးကြောက်ရဆရာတော်ဘုရားများကစိတ်မချမ်းသာဟဲ့ချက်ကြီးလာခဲ့တောင်ပိုင်းကဟဲ့မြောက်ပိုင်းကရွှေပန်းလာခဲ့စမ်းတောင်ပိုင်းဆရာတော်နဲ့မြောက်ပိုင်းဆရာတော်နှစ်ပါးဖြောင်းပြဘယ်လိုဖြစ်တာလဲသူကဒီလိုဖေသူတို့ဟိုကိစ္စတော့ဒီလိုဖြစ်လို့ဖေတပည့်တော်တို့ကအဲ့ဒါမခံနိုင်လို့ဖေဒီကလည်းမဟုတ်ဘူးဖေသူကဒီလိုဖေဟိုလိုဖေဆရာတော်ဘုန်းကြီးနှစ်ပါးလည်းမတည့်တော့ဘူးမြောက်ပိုင်းဘုန်းကြီးနဲ့တောင်ပိုင်းဘုန်းကြီးလည်းမတည့်တော့ဘူးပုဂ္ဂိုလ်ကမှတကြီးကသေရောကံအလျော်သွားသေတော့တကြီးနေရဘယ်သူယူမလဲလို့တွက်လိုက်တော့ချက်ကြီးကလူလဲသွားမြို့သွားပြီးမြို့ပိုင်ကသူတငယ်ချင်းကျောင်းနေတော့ဟိုမူလာသားမှာအတူတူနေခဲ့တဲ့ဗတ်ဖေဝေဒုကလေးနဲ့သွားတငယ်ချင်းဗတ်ဖေငါမှတ်မိလားအေးပြောသမောချက်ကြီးလေကွာဒါကြောင့်တော့မင်းနဲ့ငါတန်းနှစ်တန်းတော့အတူတူလေးအေးဩမှတ်မိပြီဝေဒုပါတော့ဟောလည်းမှတ်မိတယ်အခုဘာဖြစ်လို့လဲရွာမှာတကြီးသိပြီငါတကြီးခန့်လို့ရမလားဟာဘာလို့မရငါလည်းမထုတ်တကြီးဖြစ်တာပဲဝေဒုကလေးအသာယူလက်မှတ်ထိုးပေးတယ်ယနေ့မှစ၍ပုဂ္ဂိုလ်ကုံရွာတွင်လက်လက်လျက်ရှိသောသကြီးရာတို့အတွက်မောင်ချက်ကြီးအားခံထားလိုက်သူပုံဘတ်ဖေအဲ့ဒီစာရွက်ကလေးရတော့အိတ်ထဲပြီးတော့သကြီးဆိုတော့မောင်ရှိရတော့မယ်ဘုရားစရာမောင်တစ်လုံးသွားဝယ်ခက်ကြီးအိမ်ရောက်တော့မကြီးပင်ချိတ်ကြည့်သကြီးအာနာဘယ်လောက်ရှိတယ်လဲငါမဆန်းသေးဘူးမောင်အာနာဘယ်လောက်ရှိတယ်လဲငါဆန်းကြည့်မယ်မောင်းဘူးနဲ့ထုကြည့်တဲ့ဒူဟူတရွာလုံးခင်းကြိုခင်းကြတခင်းကြိုတခင်းကြရောက်နေတဲ့လူတွေတိမ်ကြောက်တကြီးအိမ်ပြေးလာတာဟာအန်ကြကြတော့ငါအာနာတော်မဟုတ်ဘူးမောင်းအာနာတော်ပြည်စံလူတွေပြေးသွားပြီသိကျင်တတ်သွားပြီဒါပေမဲ့သူဘယ်သူလိုက်ချလဲသူ့ရန်သူတော်လိုက်ချတယ်ရွှေပန်းဟဲ့ဒီထဲရွှေပန်းပါလားဟိပါပါတယ်မလုံးနဲ့လာခဲ့ရှိဦးချက်ကြီးကနိုင်ချစ်ပြီရွှေပန်းကလာတော့ကြောင်ကြိုက်စားဟဲ့ကောင်ရွှေပန်းကကြောင်ကြိုက်ရခြေတော့ဖြဲထားတာခြေတော့လေးခွဲမင်းငါမေးမယ်လူပုံလည်းမှာမင်းသိချဖြေအေးမေးပါဗျာလူမှာချက်နဲ့ရွှေပန်းနဲ့ဘယ်လိုကပေါ်လာလဲဟဲ့အဲ့တော့စဉ်းစားတယ်ရွှေပန်းကလူမှာချက်နဲ့ရွှေပန်းနဲ့ချက်ကပေါ်ရပါမင်းသဘောပေါက်ရင်ပြီးရောရွှေပန်းချက်ကြီးကမင်းပေါ်မှာမြဲရှိတယ်မှာ၄နှစ်ဒုက္ခရောက်လိုက်တာမပြောနဲ့တော့နောက်၄နှစ်ကျတော့အကြီးရွေးပဲစတော့မယ်ဆိုတော့မြို့ပိုင်ကရွှေပန်းတငယ်ချင်းပြန်ဖြစ်ပြီဘာဖိတ်မဟုတ်တော့ဘူးစာမတူဖြစ်သွားဝေဒုက္ခလေးတငယ်ချင်းမင်းနဲ့ကကြောင်းနေပဲဒီမှတ်မိလားငါရွှေပန်းလေအေးမှတ်မိတယ်ဘာဖြစ်လို့လဲရွာမှာ၄နှစ်လုံးလုံးငါအနှိမ့်ဆက်ခံလားမင်းရှိကမြို့ပိုင်ကခန့်လိုက်တော့တကြီး၄နှစ်လုံးလုံးငါချက်ကြီးနှိမ့်ဆက်သမျှခါတယ်ကွာငါတကြီးခန့်ပေးလို့ရတာဟာရတာပေါ့ကိုကိုကုန်းရတယ်လက်လက်လျက်ရှိတော့တကြီးနေရအတွက်မောင်ရွှေပန်းအားယနေ့မှစရတကြီးဖြစ်ခံထားလိုက်ပြီးပုံစံမတူဟာဟန်ကြတာပဲစာအိတ်ကလေးစာရွက်လေးအိတ်ချက်သူကလည်းမောင်းတစ်လုံးဝယ်မကြီးပင်ရိတ်ချိတ်စ
စမ်းကြည့်လိုက်ဦးမယ်ဒီကနေ့တော့တွေ့ရရောပေါ်ချက်ကြီးရဲ့မောင်းနဲ့ထုတော့ဒူအကုန်လုံးလာတဲ့တရွာလုံးတအိမ်တယောက်လိုက်ရှာတဲ့လူတွေတဲ့ဟေးဒီတဲ့ချက်ကြီးပါလားဟေးအေးပါပါတယ်မောင်ကလာခဲ့ရှိတယ်သူ့အထက်ကြပြီကရောင်းကြိုက်စမ်းကိုလူကရောင်းကြိုက်ကင်းမီကောက်ထောင်ဆိုင်ကကင်းမီကောက်ထောင်တယ်မင်းအခုလိုကင်းမီကောက်ထောင်တဲ့အခြေအနေမှာရွှေပန်းနဲ့ချက်နဲ့လူကပေါ်ပါလေကွာကင်းမီကောက်ထောင်တဲ့အခြေအနေမှာတော့ရွှေပန်းကအပေါ်ရောက်နေပါလေဟေးဟေးမင်းမှတ်တာရွှေပန်းကချက်ကြီးပေါ်မှာအမြဲတမ်းရှိတယ်မှတ်တာပုဂ္ဂိုလ်ခုံးချက်ကြီးကတက်သွားလိုက်ကင်းမီကောက်ထောင်လိုက်ရွှေပန်းကဆင်းသွားလိုက်ပြန်တက်လာလိုက်နောက်တစ်ယောက်ကပြုတ်သွားလိုက်ဒီကရွှေပန်းကတက်လိုက်ရွှေပန်းကပြုတ်သွားလိုက်ချက်ကြီးကတက်လိုက်နဲ့ကျွန်တော်တို့လူလူကတင်တဲ့တချီကူးတချီမတင်ရသေးဘူးသူတို့ကြီးလက်တက်နေတာ90ကျော်ပြီနှစ်ပေါင်းဒီတခါလူလူကတင်တဲ့တချီတင်ရတော့မှာနော်ငါတို့မတင်နိုင်ဘူးလားကြာမတင်နိုင်ရင်ကြာအောင်မယ်ဘယ်တော့ကြာမလို့40ခြေကဘာတသိန်းခတ်ကြာမယ်ကြာမယ်နော်ဒီတခါတော့ရွှေပန်းလေးချောင်းတော့ချက်ကြီးလည်းမလာနဲ့တော့လူတို့ကတင်တဲ့ကျွန်တော်တို့ရှစ်မြတ်နိုးတဲ့ခေါင်းဆောင်ကျွန်တော်တို့ဟောဒီရွာကြီးတာယာဖို့ကျွန်တော်တို့ကိုယ်တိုင်ရွေးချယ်ရမယ်အချိန်ခါကြပြီအရွေးမမနဲ့မှားရင်နာမယ်ပြဿနာပဲကိုရွေးကောင်းမွန်သောကိုရွေးနှွေးထွေးသောကျွန်တော်တို့အတွက်အာမခံချက်ရှိသောကျွန်တော်တို့သားသမီးတွေအတွက်ကောင်းမွန်သောကျွန်တော်တို့အတွက်ပညာကိုအထွတ်တက်မေတ္တာကိုတကုံလွှမ်းနိုင်သောပညာပြည့်ဝနှလုံးလှသောကျွန်တော်တို့သားသမီးတွေအတွက်အနာဂတ်သေးကြသောနိုင်ငံတော်သစ်ကိုကျွန်တော်တို့လူရွေးမမှားပဲနဲ့သူတို့ကျွန်တော်မပြောဘူးကျွန်တော်လာမဲဆိုတာမဟုတ်ဘူးဒါပေမဲ့ခင်ဗျားတို့သိတယ်လူရွေးမမှားပဲနဲ့ခင်ဗျားပြောတာကကျွန်တော်မပြောဘူးကျွန်တော်တို့အတူတူဝင်းရရင်ခြိတဲ့ရမယ်ကာလရောက်ပြီကျွန်တော်မေကငငယ်ကဆင်းရဲတော့ဒီဗလာစာအုပ်6အုပ်6ဘာသာဝယ်မပေးနိုင်ဘူးတော့အစ်စ်ကလေးပြောလိုက်ပြရစေဘူးတအုပ်သေးကိုကျွန်တော်ကခဲနံလေးနဲ့ရှေ့3မျက်နှာကမြန်မာစာနောက်3မျက်နှာကပထဝီနောက်3မျက်နှာကသင်္ချာတွက်ခဲ့ရတာဆင်းရဲလုံးလို့မိသားစုကလေးတက်လာရင်လက်ကတခုလေးနဲ့ချစ်ချနည်းနည်းလေးလင်းလာမှစာဖတ်ရတဲ့ဘဝနဲ့နေခဲ့ရတာငယ်ချင်းတွေကစိတ်ကြောင်းသုံးကြောင်းနွားကြောင်းခိုင်းတော့အမေကကျွန်တော်ခိုင်းနေမလားအမေမခိုင်းဘူးဆင်းရဲတဲ့ຢာတွေကကြောင်းထားတာအမေဂုံကျေးဇူးခဲရံတစ်ချောင်း10ပြားအမေခဏခဏဝယ်မပေးနိုင်ဘူးငါသားရေဖြောက်မပြစ်ပါနဲ့ခဲရံတစ်ချောင်းရလာပြီဆိုအလဲကတစ်ချောင်းချိုးတယ်မေကတစ်ချောင်းတဝက်ချိုးထားတယ်အမေဘာလို့ချိုးတာတော့တစ်ချောင်းလုံးပြောက်တာတဲ့ဆိုင်တဝက်ကတက်တာပေါ့သားရေအမေအဲ့လိုအမေနဲ့ကျွန်တော်နေရတယ်နော်ဗလာစာကလေးယူကျွန်တော်ပြောတဲ့အမေစာမတတ်ချဘူးကြည့်တက်ချေကလေးတွေတွေ့တော့အမေမျက်ရည်ကျတယ်တက်ချေကဆိုတာလူမျက်နေရဲ့လက္ခဏာဆိုတာအမေသိတယ်ဒါပေမဲ့နေဝင်းမြင့်အဲ့ကလေးကအမေကိုညာခဲ့တယ်အမေတက်ချေကတစ်ခါရဖို့ကျွန်တော်ဘယ်လောက်ကြိုးစားရတယ်မှတ်တယ်မေအမေကကြည့်တယ်ဘာလို့လဲဟာအမှန်ကြီးရတဲ့ကောင်လေးအမေကြည့်တစ်ချောင်းနဲ့ရတာကျွန်တော်က2ချောင်း2ချောင်းလေးအမေဟုတ်သားပဲငါသားရဲ့အမေကအဲ့လိုမတွက်မိဘူးတော့တောင်းမဲ့မိခဲ့တည်းရဲ့အမေကိုအဲ့ကလေးကလိန်ခဲ့တာကျွန်တော်တို့အဲ့လိုမိခဲ့တာညစီဖျားပွဲရှိလို့ဖော့တဲ့နက်ကလေး9မှတ်အမေမဝယ်ပေးနိုင်တဲ့နှစ်တွေကြော်သွားတဲ့နှစ်တွေရှိသေးတယ်သူတို့ကတဖြောင်းဖြောင်းနဲ့ဖော့တဲ့နက်ကလေးတွေဖောက်တော့ငေးနေရတဲ့ဘဝနဲ့နှစ်နဲ့ချီပြီးနောက်ဖျားပွဲကြဝယ်ပေးနိုင်ကောင်းပါရဲ့လို့ကျွန်တော်တို့နေခဲ့ရတဲ့ဘဝတွေအများကြီးပဲအမေနဲ့သာကုတ်ပြစ်ပေါ်မှာညလာတာသာထွက်ထိုင်တော့အမေပေါင်ပေါ်ခေါင်းအောင်ကြောင်းကြီးမနေခင်အမေကြောင်းစတက်ရတယ်နေလုံးနေညနေဆောင်းတော့အမေကြောင်းကိုသွားရတယ်ကောင်းကင်ကြီးဟာကြောက်တင်ဘုံပေါ်ကျဲဝါလုံးနေရေးရတယ်အမေကြောင်းအမေ University အမေတက်ကလို့စတက်ရပြီကောင်းကင်ကြီးက blackboard
စာသင်ခန်းတွေကကြောက်တယ်ဘုန်းကြီးအဲ့ဒီမှာဝါလုံးလေးတွေကကျဲကလေးတွေပေါ့ကျဲကလေးတွေပေါ့အမေနဲ့သားအဲ့ဒီကျဲတွေရွေးတန်းကစားခဲ့ကြတယ်အမေကတချို့ညတွေမှာအလင်းဆုံးကျဲလေးတစ်ပွင့်ငါသားရဲ့ရှာကြည့်စမ်းပါဦးအလကားရတယ်ကြပြမှမပေးရတဲ့ကစားနည်းနဲ့အမေဒီကျဲလေးကအလင်းဆုံးအမေရဲ့သူ့ရဲ့လင်းနာအမေတွေ့ထားတယ်သားရဲ့ကြည့်ပါအောင်သားရဲ့အမေဒီကျဲကပူလေးနဲ့ဟုတ်တယ်မဟုတ်သေးဘူးသားရဲ့သူ့ရဲ့လင်းနာအမေတွေ့ထားပြီငါသားလေးကခေါင်းလေးနောက်လှည့်ကြည့်အောင်မပေါ်နောက်လှည့်ကြည့်ဟုတ်တယ်အမေကိုကျဲလေးကပူလင်းနေအမေမဟုတ်သေးဘူးသားအမေတွေ့တဲ့ကျဲလေးတစ်ပွင့်ရှိတယ်အလင်းဆုံးလေးကျဲလေးကပန်းပေးပြီးအမေကဟုတ်ဟုတ်ကကျဲလေးကြီးသားပြတဲ့ကျဲလေးကမလင်းဘူးလားဟုတ်တယ်နော်အမေသားပေါ်မှာအမေတဝဲနိုင်ပြီနော်အမေကအရှုံးပေးလိုက်အမေကအနိုင်ယူလိုက်အဲ့ဒါလောက်များပြတဲ့ဂရေဂရာသောကျဲရီတွေကအလင်းဆုံးကျဲရှာဓာတ်အောင်အမေသင်ပေးခဲ့တာတခါအမေရဲ့ကျဲရီကအများကြီးအသင်းသန်းဂရေနဲ့အလင်းဆုံးကျဲရှာဖို့သိခက်တာပဲအမေကျဲကလေးလက်တဆုပ်သေးကရှားတာမဟုတ်ဘူးသားရဲ့ကျဲရီအများကြီးတွေကအလင်းဆုံးကျဲကိုမင်းရှာတတ်မှပညာလို့ခေါ်တယ်အမေကွယ်လွန်လာနှစ်20ရှိပြီကျွန်တော်သမီးလေးလက်ဆွဲတော့အမေသမီးလေးအဲ့တော့နှစ်သမီးလေးကျွန်တော်ဇနီးနဲ့လက်တစ်ဖက်စီဆွဲလတာကဘောဝင်စိတ်ကန်းကနေအိမ်ပြန်တော့ခြေတွေကအများကြီးကျွန်တော်အမေကိုသတိရလိုက်တာကျွန်တော်ဇနီးကိုပြောပြတယ်အမေကလေဒီလိုကျေဆုံးခင်းတဲ့ညမှာငါ့ကိုလေအလင်းဆုံးကျေရှာခိုင်းတယ်အမေနဲ့ငါနဲ့အလင်းဆုံးကျေရှာရတဲ့ညတွေမနှဲပါဘူးတို့သမီးလေးလည်းအလင်းဆုံးကျေရှာခိုင်းတတ်အောင်သင်ပေးရမယ်ကျွန်တော်ဇနီးကဟုတ်တာပေါ့တဲ့ဖြတ်ဆိုအဲ့ဒီတော့မှသတိရတယ်လမ်းလျှောက်ရင်နှစ်ပေါင်း20ကြာမှနေဝင်းမြင့်သားမိုက်ကသတိရတယ်။အိုးအမေကငါ့ကိုဘာဖြစ်လို့အလင်းဆုံးကျေရှာခိုင်းတာပါလဲ။ကျွန်တော်သိပြီ။နေဝင်းမြင့်မင်းကိုယ်တိုင်ဘယ်တော့မှအလင်းဆုံးကျေမဖြစ်နိုင်ဘူးအမေကသိတယ်။ဘာလို့သိတာတော့အမေမို့လို့သိတာ။ဒါပေမဲ့သားစိတ်လက်ကြစရာမရှိပါဘူးသားရဲ့ဘဝမှာမေမှောင်မဲသွားစရာအကြောင်းမရှိပါဘူးအလင်းဆုံးကျေကိုမင်းရှာတတ်ရင်သူ့နောက်လိုက်သွားရုံပဲရှိတာပဲသားကြီးလောကမှာကိုကအလင်းဆုံးကျေဖြစ်ရင်အကောင်းဆုံးပါပဲအကောင်းဆုံးမဟုတ်လေကိုအလင်းဆုံးကျေမဖြစ်လေဝင်းမနှင်းစားမှနဲ့အလင်းဆုံးကျေကိုမင်းဝင်းရနိုင်ရမှာပေါ့အဲ့ဒီအလင်းဆုံးကျေနဲ့မင်းအတူတူယုံယုံကြည်ကြည်လိုက်ဝင်ရဲရမှာပေါ့ကျွန်တော်တို့အားလုံးတဦးချင်းကအလင်းဆုံးကျေဖြစ်ရင်အကောင်းဆုံးပါပဲအလင်းဆုံးကျေမဟုတ်ရင်လည်းကျွန်တော်တို့အလင်းဆုံးကျေကိုရှာဖွေအလင်းဆုံးကျေကိုဝန်းရနိုင်ရင်ပြီးတာပါပဲကျွန်တော်တို့သွားရမယ့်အနာဂတ်နိုင်ငံတော်ကိုအလင်းဆုံးကျေကြီးနောက်ကယုံယုံကြည်ကြည်ပညာကိုအထွတ်တက်မေတ္တာကိုတကွန်လွှားကြရင်ယုံယုံကြည်ကြည်အတူလိုက်ပါကြပါစို့လို့ပြောရင်ဒီကုန်းချုပ်ပါ